Service. Sarabia comment on me, you know, in the Sarabia Yamara, which are shoes are Chimamare. Amen. Shoes are General and the Bible, Capiloma, General Tine, the better Lila, Chen, Young General, Yana, some people to Pame. Jasmine Joke, Judia Song, Kanji, such up. Jasmine Joke, Judia Song, Kanji, such up. A pioneer connect to Tapia Chamare. Toka Prophet Hanabi, Judah Shemi, Ata Kandula, Minji the Mimi Piak and Tara Piakum Kolo, Shuri Shemi go Kolom Doja, Shuri Shemi e Buchi Ludi, Minji Lema, Dotwa Chabi, Mimi Piak and Tara Piakum Kolo, Shuri Shemi go Kolom Doja, the governor cash and come pay was it. Amen. And I stop and helpful. The Shintimate Kami Buchi Shintara Pia. The BD at Chimiliche, Arabu, Quakamata, Lanja Pusa, Biloma, the Nani dancing in Malay. The Motoma to what doing Chica Roma, the Yago to Jana, Kamai, and Quick Hane China, is in period, Kiss in period, Yashi and Namarabu, she got Chimamare. Amen. Pusa video at the time, never put cheese in Last year, Kurotania will count to with Alec in Yatumasa Pusama. Now, she has seen already, Yamania, which she played the Dona Manai, Sita Pesha Monto Gibare. Bona Mata Chishasi would never do Lila Chiati, Kurabo, Chuba Coco, Memuya, will let on a second Kama. She and she being the Dona Manai, Chimana China, will let on a second Anamare, a part of Professor of Yashin. Amen. Chizubi Roma, Shawya, Kanji, such trouble, and not Chizi Chene. Shawya, Kanji, such trouble. Chawya, such a bang connect Kapiva. Toka Prophet Hanadi, Yuda Simbi, Ata Kandolavi, Menji di Mimi Piak and Tara Piago Makolon, Suri Simbi go Kolon Dota, Suri Simbi, Bochiro di Menji Lema Lotajabi. Hobby Mania, thing as I a second, so you need such a good people. So, bouncing without Chara Piago. So get chingy, like an aya, so we can account it that we not reach him out. Chara Piago, so get chingy, like an aya. Jazaro, Shawya, a kanji sanga, a pioneer, Tikani, Jalo, Sully a drink. The Sully by Shia. Out of the Chibo Kiba. Obi, thing as I'm walking my general Manega, I live on Manega and Chia. Manega, Jawya, the Lord Chia. Manega, Judah Shimi, Ata, Jango General. Kanji Sali, the Kanji Sangahu, General Yuya, Suligeta, Chibai. The Chawya Kanji Sangahu, Sare Kama, Prophet Kabataluga. To Nando Mashia Chima, to go Prophet Kasaka, Piorana, Sipwegani, and Nayabi Pianare Chima, the Napiora. Okay, so now, Mania is Suligeta, Luha. Ông như là đấy chị, gì dùng là đấy chị, cô lớp đây, anh em alo phim nhau cái chị mà, biểu ya số ya bắt chả, thế nào, lúc bây giờ này cái này chúng nó hát đúng rồi nó, lúc hát không này, laptop cái là này biểu là nát chữ là này biểu là, lúc mà sinh như là này khám mà, tới biểu lúc số lúc mà thế đấy, tới xem là gì đâu. General, the Chunian
ကိုယ့်ထက်အသက်ကြီးတဲ့လူကိုယ့်ထက်ငွေကြီးဆိုင်ရာချမ်းသာတဲ့လူတွေဆိုရင်တော့လူကနည်းနည်းလေးရှိန်တော့အသက်ကြီးတဲ့လူပြောရင်နားထောင်တယ်။ဓာတ်ကြီးတဲ့လူပြောရင်နားထောင်တယ်။နောက်ပြီးတော့ကိုယ့်ထက်ပညာပိုတတ်တဲ့လူပြောရင်နားထောင်တယ်။ဒါပေမဲ့အားလုံးကသူ့လိုကိုလိုသူမသားကိုမသားဘာဖြစ်လာလဲ။သူလည်းဒီလောက်ပဲဆန်တယ်ကိုလည်းဒီလောက်ပဲဆန်တယ်။သူလည်းအိုးနဲ့အိမ်နဲ့ကိုလည်းအိုးနဲ့အိမ်နဲ့သူနဲ့တိုက်တဲ့ကားနဲ့ကိုလည်းတိုက်တဲ့ကားလို့ကြောက်ကြပါကျွန်တော်အားလုံးသိပါရေဒီညရာကနေရာကို level 2ဆိုဘာဖြစ်သွားပြီလဲဘာဖြစ်သွားပြီလဲကိုလည်းမစီဟာတော်တော်လေးခက်သွားတယ်နော်တော်တော်လေးအရင်တော့ကိုတစ်ဆိုရင်တစ်ပြောတဲ့လူကအခုချိန်မှာကိုတစ်လို့ပြောရင်သူက30လောက်လုံးလုံးမယ်3ညလုံးရင်မတူတော့ဘူးဒါကြောင့်ကျွန်တော်စာတွေဖတ်ဖို့လည်းပါလိမ့်မယ်တချို့ရေးထားတာလေလူဟာတဲ့ငွေရှိလာမယ်ယာကူးရှိလာမယ်ဆိုရင်မျက်နှာဘေးနဲ့လေသံလေးပါဖြစ်လာတယ်။ကျောင်းမှာအရင်လိုမဟုတ်တော့ဘူး။အရင်လိုမဟုတ်တော့။ဆိုတော့ကျွန်တော်ပြောချင်တာပါလေ။ကိုအာသလည်းပါဖြစ်လာတယ်။စစ်ပွဲတော့သွားတိုက်တော့မှတော့သူ့မှာတိမ်ငယ်စိတ်ရှိလိမ့်မယ်။ရန်သူကတသန်းရချား300သူ့မှာရှိတာစစ်သား9သိန်း8000စစ်ပွဲကအနိုင်ကျက်ရှုံးဖို့ရာခိုင်နှုန်းပါဖြစ်လေ။အဲ့ဒီအချိန်မှာတော့ဘုရားရှင်ရှေ့မှာသူဆုတောင်းတဲ့အတန်ကျွန်တော်ထင်တယ်တကယ်ဘုရားကိုဖက်ရမ်းပြီးတော့အခုစစ်ပွဲနိုင်ပြီရန်သူကြီးဥစ္စာပစ္စည်းတွေသိမ်းဆည်းပြီးမလုပ်ဘူးလဲပြန်လာပြီအဲ့ဒီအချိန်မှာဘာလို့ဖြစ်စစ်ပွဲမှာအနိုင်ရလိုက်တဲ့အရာသာကသူ့ရဲ့စိတ်နေစိတ်ထားသဘောထားမလုပ်နိုင်နဲ့ကြောင်းနေနိုင်အားကြောင့်နှုတ်ကပတ်တော်နဲ့အချိန်ပြီမနေ့ကကျွန်တော်ဆွေးနွေးခဲ့တယ်ဖခင်ကင်းဒီနှုတ်ကပတ်တော်အားဖြင့်သူ့ကိုတတိလည်းပေးတယ်အားလည်းကဲနှုတ်ကပတ်တော်ကြားတဲ့အခါမှာသူဘာဖြစ်လဲသူရဲဘောကြောင်သွားတာလားရဲရင်သွားတာလားရဲရင်ချင်းလို့ရောက်တယ်ဘာအတွက်ရဲရင်လဲဖယားမကြိုက်တာတွေကိုဘဝထဲကဖယ်ရှားဖို့တတ်သိရှိလာတယ်လို့ဖယားနှစ်သက်လိုလားတဲ့အရာတွေကိုလုပ်ဖို့အတွက်လည်းသူ့မှာဘာဖြစ်လာလဲတတ်သိရှိလာအဲ့ဒါမနေ့ကကျွန်တော်ဆွေးနွေးခဲ့တယ်နှုတ်ပတ်တော်တုတ်ပြန်လိုက်တဲ့အခါမှာနှုတ်ပတ်တော်တုတ်ပြန်ခြင်းရဲ့ဘာတွေခံစားရလဲကောင်းကြီးမင်္ဂလာတွေဒါတော့စစ်မဖြစ်ခင်ဘယ်နှစ်နှစ်တိုင်းပြည်ကတာရတယ်စစ်ပွဲပြီးတော့ဘယ်နှစ်နှစ်လဲနန်းဆန်35နှစ်လို့ပြောတဲ့အတွက်ကြောင့်နန်းဆန်10နှစ်မှာစစ်ဖြစ်တာဟုတ်35နှစ်နောက်ထပ်25နှစ်မှာဖြစ်တယ်အခုကနန်းဆန်36နှစ်အကြောင်းကိုကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်ဒီနေ့600ကန်းကြီး16အပိုက်နဲ့1တစ်ချက်လောက်616 1အာတာမဲနန်းဆန်36နှစ်တွင်ဣသရေလရှင်ပြည်ပါရှာသည်ယူဒပြည်သို့စစ်ချီ၍ယူဒရှင်ပြည်အာတာထံသို့အပေသူညမထွက်မဝင်စေခြင်းမှာယာမမြို့ကိုဒီဘုံခဏလေးဒီဘုံလေးနည်းနည်းလေးကျွန်တော်ဆွဲပြမယ်ဒီဘက်မှာယူဒရှိတယ်ဒီဘက်မှာဣသရေလရှိတယ်နောက်ပြီးတော့ဒီနားလောက်မှာရှုရိရှင်ရှင်ရှိတယ်ဆိုတော့ဇာလန်လေးကျွန်တော်လည်းပြောလို့ဆိုရင်ဣသရေလရှင်ရှင်နာမည်ကဘာတူလဲဘာရှာယူဒရှင်ရှင်ကအာဖာရှုရိရှင်ရှင်ကဘေဟာကတ်ဒီဇာလန်လေးလည်းဆွေးနွေးရအောင်ဒီမှာရေထဲတွင်လည်းရှိတယ်ဆိုတော့ဒီဘုရင်ကအာသကိုစစ်တိုက်ဖို့အတွက်နေဆက်မှာစစ်စကားတွေလာဆောက်တယ်ဗျာမြို့တွေလာဆောက်ဘာလို့လဲဆိုရင်အာသရဲ့တိုင်းပြည်ကနေဒီဘက်ကိုအဝင်ထွက်လို့မရသူကလာပိတ်ဆို့ရေးလုပ်တယ်ဘာလို့သူကဒီလိုအာသကိုလာပြီးတော့ရန်စလဲဆိုရင်သူ့ကိုအနောက်ကနေဘက်ကပ်လှုပ်ထားတာရှုရိရှင်မြင်ဖြစ်တယ်ရှုရိရှင်မြင်ကအဲ့ဒီအချိန်မှာအရှိလေပိုင်းဒေသမှာအမတန်မှစစ်အင်အားတောက်တဲ့ဘုရင်ဖြစ်တယ်ဆိုတော့သူကဘာရှာနဲ့ဘာလို့ထားလဲမိတ်ဆွေဖွဲ့ထားတယ်တနည်းအားဖြင့်ဆိုရင် level တော့မဟုတ်ဘူးဘာရှာကသူ့ကိုဘာခေါ်မလဲကဖာယဖာပဲပြောမလားအလျှော့ပေးပြီးတော့ပဲပြောမလားလက်ဆောင်ဘန္တာတွေပေးပြီးတော့ကောင်းကောင်းပေါင်းထားတာတကယ်တော့ဣသရေလရှင်ဘာရှာကအာသကိုတိုက်ရဲတယ်ဆိုတာတောင်တန်တတ်သိနေတော့မဟုတ်ဘူးဘုရားရဲ့အာကုနဲ့ဘာလို့ဒီအာသကဒုလည်းနှစ်ပေါင်းအစိတ်ကစစ်ပီတန်ယထာသုံးတာရှိတဲ့ကုရုရှင်ကြီးဇေရရဲ့တပ်မတော်ကြီးကိုဘာလို့ထားရလဲအောင်မြင်ခဲ့တဲ့ဆိုတော့သူဒီရှုရိရှင်ကြီးဘင်ဟာတအာကိုနဲ့အာသကိုဘာလို့လဲ
ငါတိုက်တာအဲ့လိုမျက်စိထဲမှာမြင်စေချင်တယ်ဟုတ်ပြီအပိုင်ငယ်နှစ်နဲ့တော့ကျွန်တော်ခေါ်ပြပါ ဒုက္ခပိမနောပါဏာနှင့်နန္ဒောပါဏာတိဟုသောရှင်ဝရှိသမျှကိုအာတတိထုတ်၍သမဏေမြို့၌နေသောသုရိရှင်ပြင်ဘင်ဟာတတ်ဆံတို့ပြလိုက်၏သူကဘာလုပ်လဲနန်းတော်ဗန္ဒာဗိမာန်တော်ဗန္ဒာတွေကိုယူပြီးအာသကဗေဟာတက်ကိုတော့ပြီးလိုက်သူတော့ပြောတယ်ဗန္ဒာများကိုပြီးတယ်ပြီးပြီးဘာတော့ပြောလဲမင်းဣသရေလရှင်ရဲ့ဘာရှာနဲ့ဖွဲ့နေတဲ့မဟာမိတ်ကိုမင်းဖြတ်လိုက်ပါမဟာမိတ်စာချုပ်ကိုငါနဲ့မဟာမိတ်ဖွဲ့တယ်ဟုတ်ပြောမယ်ဆိုရင်တော့ဗေဟာတက်ကဘယ်သူကအရင်မဟာမိတ်ဖွဲ့လဲမဖွဲ့လဲဆိုတာစိတ်ဝင်စားမနေပတ်စံများများပေးနိုင်တဲ့ဘက်ကိုဘာလုပ်လဲကျန်တော်လိုက်ဒါပေမဲ့ तू ကပြောမယ်ဆိုရင်လူမှုဆက်ဆံရေးတွေတန်ရောစင်တွေနဲ့အလုပ်လုပ်တာကိုပဲပါပဲနောက်ကိုဗန္ဒာများများပေးတဲ့နိုင်ငံဘက်ကငါစစ်ကူပြီးတော့ဘာလုပ်ပေးမလဲ तू က90ပေးတယ်မင်းကရွှေခွက်100ပေးတယ်ဆို100ဘက်ကိုငါလိုက်မယ်နောက်တစ်ခွက်က150ပေး150ပဲဘာလုပ်လဲသူ့မှာရက်တိချက်မရှိဘူးသူရက်တိချက်ကဘာပဲလဲငွေကြီးပဲဆိုတော့အဲ့လိုဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဒါပြီးချရေးပေးပါမယ်ခုနည်းနည်းလေးပဲစီထဲမှာမြင်အောင်သုံးပြီးသွားပြီနော်ပြီးလားသုံးပြီးလားပြီးသွားပြီနော်လေးတစ်ပိုက်ဖတ်ပေးပါအာတမင်းကြီးစကားကိုတဟာတက်တီနာထောင်၍ဣတိလမျိုးရွာတို့ကိုစစ်ချီစီရှင်းတာမိမိပုံများကိုစေလို့တခုသူတို့ဒီဤယုံမျိုးတန်မျိုးအပိလာမင်းမျိုးမှာစာရည်နက်တလီပြည်၌ရှိတဲ့များတော့ကနာမျိုးတို့ကိုလှုပ်ချင်ကြ၏ဟုတ်ပြီဘာလို့လဲသူကအာတမင်းပေးတဲ့ငွေကြေးတွေကိုရလဲရတော့သူကဣတိလရှိနေပါရှာကိုဝင်တိုက်ပါတော့ဆိုကျွန်တော်မြန်မာလူမျိုးတွေပြောနေကြစကားလေးပြောဆိုနောက်ကျောကနေဒါနဲ့ဘာလုပ်လဲသစ္စာဟောခံလိုက်ရတယ်တကယ်တော့သူကဗေဟာတက်ကိုစစ်ချလို့အာသကိုစစ်တိုက်ကိုစစ်အကြီးကျယ်ဆင်တဲ့အခါမှာဗေဟာတက်ကအာသပေးတဲ့ငွေကြေးတွေကိုရတာနဲ့ဣတိလနိုင်ငံဘာလုပ်လဲစစ်တိုက်လိုက်ကျောင်းဆိုင်အစ်စုလူမျိုးတွေအကြီးကျယ်တုံ့လောက်သွားလိုက်သူတို့ကိုစစ်လာတိုက်တဲ့လူတွေကြီးလိုက်တဲ့အခါမှာသူတို့နဲ့မဟာမိတ်ဖွဲ့ထားတဲ့အဖွဲ့တွေဘာလုပ်လဲအကြီးကျယ်ခံလိုက်ရဘူးအဲ့ချိန်မှာကျွန်တော်ကြည့်ရအောင်အပိုင်ငယ်9နဲ့6ဖတ်ပေးပါထိုတရင်ကိုပါစာတိကြားသောအခါယာမမြတ်ကိုလည်းလက်စမတတ်ပဲအလုပ်ကိုချရ၍၏သို့ခါအာတမင်းကြီးဒီလူသားမျိုးပေါင်းတို့ကိုခေါ်ဖြစ်ယာမမျိုး၌ပါရှာမင်းသွန်းသောကြောင့်နှင့်တိတာကိုယူသွား၍ဒီပါမျိုးနှင့်မိပါကို၏သူကဘာဖြစ်လဲရှိရှိမေပြန်တက်ကရုတ်တရက်စစ်လာတိုက်တဲ့အခါမှာသူဒီလေဆက်မှာတိဆောက်နေတဲ့ဒီဆောက်နေတဲ့မန်တွေကိုတောက်ဝက်တက်နဲ့ထားခဲ့ပြီးတော့နောက်ပြန်ဆုတ်သွားတယ်အမှကျွန်တော်မြင်ပါတယ်ဒီခေတ်နဲ့ပြောလို့ဆိုရင်တစ်သားတွေကြံခဲ့မယ်၊တန်တွေကြံခဲ့မယ်ဒီခေတ်နဲ့ဆိုဘီလက်မြေတွေကြံခဲ့မယ်ဒါတွေအားလုံးအာသာယူပြီးတို့တွေဘာလုပ်လိုက်လဲဟုတ်တယ်လားဒါလေးကျွန်တော်နောက်ခံနေလည်းနည်းနည်းသိသိချင်တယ်ကဲဒါဆိုကျွန်တော်ပထမခေါင်းစဉ်သွားရအောင်ဖျားကိုစွန့်ပစ်ခြင်းလက္ခဏာဒါဆိုရင်လူဘက်ကနေကြည့်မယ်ဆိုတော့ဘယ်သူအတားရလဲအာသာဒီစက်ပေါ်မှာအာသာပြောမဆိုရင်အာသာဒီဘာရှာပေါ်မှာလူလေဘာလုပ်လိုက်လဲဘာရှာခံလိုက်ရတယ်ဗျာဘာလို့လဲဘာနဲ့လိုက်လဲပတ်စံနဲ့ငွေကြေးဒီစစ်ပွဲရဲ့အနိုင်အရှုံးကိုရပ်ပိုင်းအတွင်းမှာဘာလုပ်လိုက်လဲအဆုံးဖြတ်ပေးလိုက်ဟုတ်နော်ဒါဆိုကြည့်ရအောင်လူအမြင်မှာတော့အာသမင်းနိုင်ပါလေဒါပေမဲ့ဝိညာဉ်ရေးရာရှုထောင့်ကကြည့်မယ်ဆိုရင်အာသမင်းဒီဘုရားရှင်ရှိမှာရှုံးနေတဲ့ဖြစ်သွားတာဖြစ်ပါတယ်ဒါဆိုကျွန်တော်ပထမဒီကောင်းစဉ်လေးတက်ပြီးချင်းသာရဘုရားကိုစွန့်ပစ်ခြင်းရဲ့လက္ခဏာတစ်ခုကဘာလဲဆိုရင်ဘုရားခင်ကိုကိုးစားခြင်းတဲ့သာရဘုရားကိုကိုးစားခြင်းနဲ့ကိုယ်ဉာဏ်ကိုအပြီးပြုခြင်းသာရဘုရားကိုကိုးစားခြင်းတဲ့ကိုယ်ဉာဏ်ကိုအပြီးပြုခြင်းသည်ဘုရားကိုစွန့်ပစ်တဲ့ယောဂဆွဲကပ်နေတဲ့လူတစ်ယောက်ရဲ့ဇယလက္ခဏာဖြစ်ပါတယ်600ခန်းကြီး16
600 16တစ်ကနေ3ကျွန်တော်တို့ကြားနေကြကြားပိုက်လေတုတ်တန်အခန်းကြီး3ပိုင်းငယ်96ကျွန်တော်ဖတ်ပေးပါတုတ်တန်356ဟုတ်ကဲ့တုတ်တန်356他了这个事情我就没过啥了，过年过不去的，多里呀那个炒了，家里没好煮了，就煮的便宜两几多过，就这样。ဘာပြောလဲဘာလဲခြားရပြကိုစိတ်နှလုံးကျွေးမဲ့ကိုးစားပါကိုညံကိုသွားစီရတဲ့ခြားရပြကိုမျက်မှောက်ပြီးတော့တုံးပြလေးတင်းလန်းကြီးလို့ကိုပဲ့တယ်ကဲဒါဆိုကြည့်အောင်ဘာကျွန်တော်ရေးပြမယ်ပထမတိုက်ပွဲကြည့်ရပါတိုက်ပွဲပထမတိုက်ပွဲကဘယ်သူနဲ့ဘယ်သူတိုက်တာလဲဆိုရင်အာတာနဲ့ဇီရလို့ကျွန်တော်ရေးလိုက်အာတာနဲ့ဇီရတိုက်တဲ့တိုက်ပွဲဖြစ်ပါဒါကျွန်တော်ကျမ်းညွှန်းအရာကျွန်တော်ပေးမယ်ဆိုရင်614ကိုကနေ7နှစ်ဖြစ်ပါမနေ့ကကျွန်တော်လေ့လာခဲ့ပါပြီ614ကိုကနေ7နှစ်ပြင်မှာအာတာနဲ့ဇီရစစ်တိုက်ပါတယ်စစ်တိုက်တဲ့အခါမှာကျေးဇူးပြုပြီးအပိုင်းနဲ့7လောက်ကျွန်တော်ပြန်ဖတ်ပေးလား600ခန်းကြီး14ပိုင်းနဲ့7啊，他的路下去，他们家阿弟可以，我他家过了的路那路边，他那个就过的去哈，但还有没去去，我只能就下去，他们家给的路吧，只能就去过了过过的，那么了我အလုံးအရင်ကြီးကိုတက်ချင်းဟာတော့ပါဤကျွန်ုပ်တို့သည်ကိုတော်ကိုခိုလုံ၍ကျွန်ုပ်တို့သည်ကိုတော်ကိုခိုလုံ၍ဒါဆိုရင်ပထမတိုက်ပွဲမှာဘာနဲ့တိုက်တာလဲကိုညံနဲ့လားဘုရားအားကိုးတာလားခိုလုံနဲ့ဘုရားကိုခိုလုံတဲ့အခါမှာတမန်ကျမ်းစာကဘာပေါ်ပြလဲဆိုရင်ဘုရားကိုခိုလုံပြီးစစ်တိုက်တဲ့အတွက်ကြောင့်သူတို့ဘာဖြစ်လဲအနံရတာဖြစ်ပါလက်ရှိမှာဘုံကြည့်ပါသေးဒါဆိုကြည့်အောင်အနံရတဲ့လက္ခဏာလေးတွေကျွန်တော်ပေါ်ပြခြင်းတယ်600အခန်းကြီး14 73ရဲ့14ရဲ့15ရဲ့အာတာနဲ့သူဤလူဒီရောမျိုးတိုင်းအောင်လက်ကျဖြစ်ပူရှာလူဒီပြန်၍မတိုင်ဝင်တော့ကြောင့်ဟုတ်ရတယ်ဖတ်ပါအဆုံးခံကြရ၏ထာဝရဘုရားနှင့်ဘူချီတော်ရှေ့မှာဖြစ်ရှိခြင်းကိုခံကြရ၏ယူဒလူဒီလက်ရဥစာအများကိုတည်ယူကြ၏ကျွန်တော်တို့က live ဆိုပေးပါအပိုင်းငယ်73အဆုံးလေးပါ live ဆိုပေးပါယူဒလူတို့သည်လက်ရဥစ္စာအများကိုသိမ်းယူကြ၏ဒါကျွန်တော်မြင်မယ်သိမ်းယူတယ်ဆိုတာကိုကဆုံးရှုံးသွားတာလားကိုယ်စီမှာတိုးပွားလာတာလားတိုးပွားလာကိုမှရှိတဲ့ပစ္စည်းသူများကိုပေးလိုက်ရတာလားသူများပစ္စည်းကိုကိုကပိုင်ဆိုင်တာလားဟုတ်ကဲ့အဲ့စကားလုံးလေးကျွန်တော်အထူးပြုချင်တယ်သိမ်းယူဆိုတဲ့စကားလုံးဘုရားကိုကိုလုံးတဲ့အခါမှာဘုရားကိုလုံးချင်းရဲ့အပြီးပွင့်အနေနဲ့ရန်သူရဲ့ဥစ္စာပစ္စည်းတွေကိုမလုပ်ခင်ရလဲကဲအပိုင်း14ခပ်ပြပါဦးဒီရောမျိုးပါဝင်ခြင်းမျိုးတာလို့ဒီထာဝရဘုရားကိုကြောက်ရွံ့တဲ့ရှိတဲ့ဖြစ်စိတ်ရှိတဲ့ဖြစ်ယူဒလူတို့ဒီကိုမျိုးရှိတဲ့များတို့ကိုပုံကြံ၍တို့ထားနဲ့တော့ဘာနာဥစ္စာများတို့ကိုလိမ့်ကြ၏ဒီစံတဲ့ကိုများကိုလည်းရပြီလိုက်ဆိုပေးပါကျွန်တော်ကလိုက်ဆိုပေးပါယူဒလူတို့သည်ထိုမျိုးရှိတဲ့များတို့ကိုလောက်ကြံ၍တော်ချမ်းမြတ်သောဗန္ဒာဥစ္စာအများတို့ကိုသိမ်းယူကြ၏ဘာလို့လဲဒီမှာလဲအသက်စကားလုံးတွေ့တယ်ဘာလဲသိမ်းယူတယ်ရန်သူရဲ့ဗန္ဒာဥစ္စာဆိုတာရွှေငွေကိုဘာလို့ခင်ရတယ်သိမ်းယူခင်ရတယ်ကဲစက်ကြည့်အောင်အပိုင်း15
three something ကိုများကိုလေဆက်ပြတဲ့တိုးနဲ့ကလောအများတို့ကိုတင်းယူ၍ယေရှုရှင်မျိုးတို့ပြန်သွားကြ၏တိုက်ဆိုပြပါတောနဲ့ကလောက်အများတို့ကို တိုးနဲ့ကလောအများ သိမ်းယူ၍ယေရုရှလင်မြို့သို့ ယေရှုရှင်မျိုးတို့ ပြန်သွားကြ၏ဒီမှာလည်းပါထပ်တွေ့လေကဲသိမ်းယူတယ်ဆိုတဲ့စကားလုံးကအပိုင်းနဲ့ဒီပိုက်မှာတစ်လုံးစီနေရတယ်ပြောစင်တော့ကိုယ့်ဘက်ကအနိုင်နေပဲဗျာဒါဘယ်တိုက်ပွဲလဲပထမတိုက်ပွဲမှာဖြစ်မှာဒုတိယတိုက်ပွဲရတော့ပထမတိုက်ပွဲနဲ့မတူတော့ဒုတိယတိုက်ပွဲကြတော့ဘယ်သူနဲ့ဘယ်သူလဲဆိုရင်အာသမင်းနဲ့ဘာရှာနဲ့အဲ့ဒုတိယတိုက်ပွဲအကြောင်းကျွန်တော်မပြောခင်မှာကျမ်းစာလေးတစ်ချက်လောက်ကျွန်တော်ပေးချင်ကျွန်တော်ကိုးကွယ်တဲ့ဘုရားရဲ့သဘောတဘာဝဘယ်လိုလဲဆိုတော့ကျွန်တော်ကြည့်စီချင်တယ်ဟေရှာယ26 3နဲ့4ဟေရှာယ26အပိုင်းငယ်3နဲ့4ကျွန်တော်ဖတ်ပြပါဟေရှာယကတိကျမ်းအခန်းကြီး26အပိုင်းငယ်3နဲ့4သစ္စာဆောင်၍ဖြောင့်မတ်သောလူမျိုးဝင်ပါစေစိတ်နှလုံးကြည်တော်သူသည်စိတ်နှလုံးကြည်တော်သူသည်ကိုရောမတ်ဆောလုံးသောကြောင့်မြင့်တဲ့ချင်းတက်ရှိမိအကြောင်းဆောင်းလျှောက်တော်မူလိမ့်မည်သာရဖျား၌အစဉ်မြဲခိုလုံကြတော့သာရဖျားသည်နိစ္စသာရခိုလုံရာဖြစ်တော်မူ၏အဲ့ဆိုပါသာရဖျား၌အစဉ်အမြဲခိုလုံကြတော့အဲ့ဆိုပြောလေသာရဖျားသည်နိစ္စသာရဘာဖြစ်လဲတော့ဖျားကိုအမြဲတမ်းခိုလုံခိုင်းရတဲ့အကြောင်းရင်းကဖျားကအမြဲတမ်းခိုလုံလို့ရတယ်ပါလေဟုတ်တော့ဒါလေးကိုကြည့်အောင်အာကနဲ့ဘာရှာစစ်တိုက်လဲဆိုတော့ကျွန်တော်ဖတ်ပြီးသွားပြီဘာတွေဖြစ်လဲကျွန်တော်ကြည့်အောင်616တစ်ကနေ3ညဖတ်ပြီးပါဖတ်တော့ဖတ်ပြီးသွားပြီ616တစ်ကနေ3ရဲ့အပိုင်းနဲ့ဖွင့်ရသို့တို့ဘုရားရှင်တက်တာကိုဆောင်ခဲ့အောင်616အာတော်မင်းနန်းဆန်30ချောင်းရဲ့တူဣတိလရှင်ဘီယေပါရှာတီယူဒာပြည်တို့စစ်ချီရဲ့ယူဒာရှင်ဘီယေအာတထံတို့အဖေတူနာကိုပုံဝင်စီချင်းကယာမမျိုးကိုဒီသောခပိမနောပနာနဲ့နန်းတော်ပနာပြုတော့ရှင်ဝေရှိမြတ်ကိုအာတတိထုတ်၍တမန်တမျိုး၌နေတော်ရရှိရှုဝိရှင်ဘီယေဘာဟာတထံတို့ပြေးလိုက်၍ငါဒီနဲ့၎င်းငါခမဲတော်ဒီခမဲတော်နဲ့၎င်းမိတ္တဟာယကိုချင်းရှိပြီးဖြစ်၍ရှင်ဝေကိုငါပေးလိုက်၏ဣတိလရှင်ဘီယေပါရှာတီငါထမထွက်တော်စီချင်းငါသူနဲ့ဖွဲ့တော်မိတ္တဟာယကိုဖြည့်၍လာပါဟုမာလိုက်လေ၏ဟုတ်ပြီနောက်ဆုံးကျွန်တော်မေးချင်တယ်အပိုက်ငယ်2နဲ့အပိုက်ငယ်3မှာပေးဆိုတဲ့စကားလုံးဘယ်နှခါပါလဲ616အပိုက်ငယ်2ပြီးရင်616အပိုက်ငယ်3ဟုတ်ပြီကျွန်တော်လိုက်ဆိုပြပါဓမ္မတမျိုးလိုက်နေတော့ရှုရရှင်ရင်ဘင်အားတက်ချံတို့ပေးလိုက်၍လိုက်ဆိုပြပါရွှေငွေကိုငါပေးလိုက်၏အမှန်လေးပါပြရလေပေးဆိုတဲ့စကားလုံးတစ်ချိန်ပြရတော့တော့ပြရတယ်ဒါဆိုရင်ပေးတယ်ဆိုတဲ့စကားလုံးကကိုယ်စီရောက်လာတာကိုယ်စီကနေဆက်သွားတာမအနုကဲအပိုင်နေခုနှစ်သတ်ပါပြီပါဒုက္ခပရောဖက်ဟာနာဒီဒီကစင်ပြေအာကခံရလာ၏မင်းကြီးဒီမိသားခင်သာရပြကိုမခိုလုံးသူရိရှင်ပြေကိုတော့ကြောင့်သူရိရှင်ပြေကိုချီလို့ဒီမင်းကြီးလည်းမလို့သွားတယ်လွတ်သွားတယ်ဒါလည်းပါပဲလေကိုရမယ့်ဟာကိုမရဘူးတော့ပဲဆိုရင်တော့ခရားကိုမခိုလုံတဲ့အခါမှာဘာနဲ့ကြုံတွေ့ရလဲရှုံးရအောင်ဆုံးရှုံးဘူးခရားကိုခိုလုံတော့မှ
သိယူတယ်သိယူတယ်သိယူတယ်ဖယားကခိုးလုံးတဲ့အခါမှာပေးလိုက်ရတယ်ပေးလိုက်ရတယ်မင်းကြီးလက်ကနေဘာလို့လဲဖယားရဲ့အစီအစဉ်ကဘယ်လိုမျိုးလဲဆိုရင်ဘာရှာရဲ့အနောက်ကနေဘာရှာကိုစပွန်ဆာပေးနေတာမလို့လေဘင်ဟာတက်ဖယားကဘယ်လိုဖြစ်စေချင်လဲဆိုရင်ဘာရှာကအာသာကိုလာရန်စအာသာကဖယားကိုအားကိုးပြီးဘာရှာကိုပြန်တိုက်တဲ့အခါမှာဘာရှာအားကိုးနေတဲ့ဘင်ဟာတက်ကိုပါဖယားကအာသာမင်းကြီးလက်ထဲမှာလို့ချင်တာအချက်ဘုရားအစီအစဉ်တွေကောင်းတယ်နော်ဖယားကသူ့ကိုကောင်းကြီးတစ်ခုကနေနောက်ထပ်နှစ်ခုသုံးခုတော့ကောင်းကြီးတွေဘာလို့ချင်တာလဲတကယ်တော့ဒါကပြောမယ်ဆိုရင်ခန္ဓာကနောက်ွယ်မှာရှိနေတဲ့ကောင်းကြီးလို့ပြောလို့ရတယ်သူမဒါလေးပဲသူမြင်တာဒီပြဿနာသေးသေးလေးနောက်မှာပြဿနာအကြီးကြီးရှိတယ်ဒီပြဿနာသေးသေးလေးဒီကောင်းကြီးမင်္ဂလာသေးသေးလေးဖြစ်တယ်လို့ပြဿနာအကြီးကြီးတွေလည်းကောင်းကြီးမင်္ဂလာအကြီးကြီးတော့ဆိုရင်ဖယားသခင်ကရုပ်ဖြတ်လာတဲ့ကောင်းကြီးကိုအာသကိုပေးတာဒါအာသကပြဿနာအားဖြင့်ကောင်းကြီးမင်္ဂလာကရုပ်ဖြတ်ထားမှမသိတဲ့အခါမှာဘာလို့လိုက်မိလဲသူရမယ့်ကောင်းကြီးကိုဘာလို့လဲဒီလူရှိတဲ့နေရာမှာသူ့ဥစ္စာပစ္စည်းကိုနှစ်ချိန်တော့ဘာလို့လဲဟောစဉ်းစားဘယ်တော့ဝင်လဲမကောင်းလဲဒါက prophet ကရောက်လာပြီပါပြောတယ်ဟုတ်တယ်မင်းကြီးကသူဒီမှာပြောတာရှိရနော်မင်းကြီးဒီမိမိဖျားခင်ထားရဖျားကိုခိုးလုံးစူးမိရှင်ပြေကိုခိုးလုံးတော့ကြောင့်ဟုတ်ပြီစူးမိရှင်ပြေကြီးကိုချီလို့ဒီမင်းကြီးလက်မှလို့ပြောကြတယ်နောက်သူပြန်ပြီးတော့မှ revision လုပ်တာရှိရနော်ပြန်ပြီးတော့မှအတိတ်ကအဖြစ်အပျက်ကိုပြန်ပြီးဖွင့်ပြတယ် prophet ကအပိုင်းငယ်ရှင်းပြပေးပါလူရှာလူနဲ့လီဘူးလူတို့ဒီယထာများမျက်စိတည်းများနဲ့တကွာအားကြီးတော့အလုံးရဲ့ဖြစ်တည်မဟုတ်တော့တိုးတော်လဲမင်းကြီးဒီသာရဖျားကိုခိုးလုံးတော့ကြောင့်ခိုးလုံးရဲ့ကိုမင်းကြီးလက်တို့အနန္တမှုဒီဘာပြောလဲအတိတ်တုန်းကဇေရရဲ့လူတပန်းနဲ့ယထာ300ကိုအရှင်မင်းကြီးတိုက်တဲ့အခါမှာအရှင်မင်းကြီးတရားကိုခုံလို့တော့သူ့ကိုတော့အရှင်ကြီးလက်ထမှာဘုရားဘာလုပ်ထားလဲဒါကြောင့်ကျွန်တော်ပြောပါတယ်ဘုရားသခင်ကဘလို့ဘုရားလဲဟုတ်တယ်နေသာတာရကိုလုံးရဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကိုကျွန်တော်တို့ဘက်ကဘာလုပ်ရမလဲဆိုရင်အစဉ်အမြဲခိုလုံးရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်ကြည့်စီခြင်းနဲ့နေသာတာဝရရဲ့အစဉ်အမြဲပြောချင်တာပါလေလွန်ခဲ့တဲ့25နှစ်ကဘုရားကိုခိုးလုံးတယ်လို့အခုချိန်မှာလည်းမလုပ်သိချင်တယ်။ကျွန်တော်ပြောမယ်နော်ကျွန်တော်တို့ကိုးကွယ်တဲ့ဘုရားဟာမနေ့တုန်းကတော့ခိုးလုံးကိုစိတ်ချရပြီဒီနေ့မှာခိုးလုံးကိုမကောင်းတော့တဲ့အကုစရာမကောင်းတော့တဲ့တက်တန်းပုံသွားတဲ့ဘုရားမဟုတ်ဘူး။နှစ်တွေသာဘလောက်ပဲကြာလာဘုရားကိုဘာလို့ရလို့မလဲမူလတန်းပညာသင်ကြားတဲ့အခါမှာလည်းပညာရေးပြီးတော့ဘုရားကိုခိုးလုံးလို့ရတယ်။အလယ်တန်းပညာသင်ကြားတဲ့အခါမှာလည်းခိုးလုံးလို့ရတော့မယ်အချက်တန်းခိုးလုံးလို့ရတယ်ကောလိပ်ခိုးလုံးလို့ရတယ်တက္ကသိုလ်တက်တဲ့ခါမှာလည်းခိုးလုံးလို့ရတယ်လုပ်ငန်းတွင်လည်းရောက်ပြီးအလုပ်ကြီးအကန့်ကြီးလုပ်ရင်လည်းဘာလို့ရလဲခိုးလုံးလို့ရတယ်ကျွန်တော်ပြောချင်တာပါလေဘုရားရှင်ကိုခိုးလုံးကိုးစားခြင်းမှာတော်ပြီမရတော့ဘူးအချိန်လွန်သွားပြီရက်အကန့်အသတ်ရှိတယ်ဆိုတော့ဟုတ်လားမရှိလောကမှာတော့ဘာလို့ရှိလဲဟုတ်တယ်ရက်အကန့်အသတ်တွေများကြီးပဲဘယ်နည်းနောက်ဆုံးဘယ်နည်းမတိုင်ခင်မှာစည်ရင်သွင်းရမယ်ကျော်သွားရင်မရတော့ပါဘူးတရားအဲ့လိုမဟုတ်ဘူးဒီနေစာသာဝကိုလုံးရဖြစ်တဲ့အတွက်ကျွန်တော်တို့ကိုသူ့ကိုကိုလုံးလို့ပြပြန်လာပါလို့လေအခုရင်ကျွန်တော်တို့အသိတော်ကဆရာတန်းစင်မန္တလေးကသင်အောင်ဆရာ2003မှာအဲ့တော့ဆရာလက်နာလို့မလားဖြစ်နေတယ်နော်ဒီကြီးလာပွဲတော်ကြီးမမရရအဲ့တော့သူအခွေလေးရောက်တယ်အခွေနာမည်ကပါလေဟေမန်အပေါင်းယေရှုအဲ့တော့လည်းကျွန်တော်မြန်မာပြည်မှာလက်ဆက်ခွေလေးတွေခစ်စားတယ်လေအဲ့ဒီကတချင်းတစ်ပုဒ်ကျွန်တော်အရင်သဘောကျကျွန်တော်ဒီကိုဆရာစက်ထားတော့ဘာစလဲဆိုတော့စပင်းကဆိုရင်ဆိုင်သွားတယ်တဲ့ဆိုင်ပိတ်ပြီးစပင်းကဆိုင်တယ်ဘာလို့လဲပိတ်ထားတယ်မတော့ကြံနေတိုင်းနဲ့ဒီမြန်မာပြည်မှာဆိုစပင်းနဲ့တော်တော်များများကစတိုးဆိုင်သွားတယ်စတိုးဆိုင်ကဘာလို့လဲပိတ်ပြီးနေရာတော်တော်များများထားတဲ့ကမှာဟိုဆိုင်နဲ့ပိတ်လိုက်ဒီဆိုင်နဲ့ပိတ်လိုက်တော့ဘာလို့ဆိုခရစ်တော်အတွက်တော့ပိတ်ရမရှိပါဘူးဟာလေလုယာပြောချင်တာပါလေဟုတ်တယ်တရားက24/7ပဲနော်ကျွန်တော်အရင်ကဘာလုပ်တာလဲငါ့ကိုညနေကောင်မှလည်းပုံလုံးရတယ်
မိုးရွာရင်ခိုလုံလို့ရတယ်နှင်းကြရင်လည်းခိုလုံလို့ရတယ်အေးရအေးချောင်းဖြစ်တဲ့အချိန်မှာလည်းခိုလုံလို့ရတယ်ချီမကန်ကြီးလက်မကန်ကြီးအချိန်တွေမှာလည်းခိုလုံလို့ရတယ်ဖျားပြတဲ့အချိန်မှာလည်းခိုလုံလို့ရတယ်တက်တာရှိတဲ့နမိတ်ထဲမှာရောက်နေမလို့ရတယ်ခိုလုံလို့ရတယ်တရားအများနဲ့ခိုလုံလို့ရပါတခါကျွန်တော်တို့ကမဖြစ်လေဒုက္ခရောက်မှာပဲမဖြစ်လဲဖျားကိုခိုလုံရကောင်းမှန်းအခုသူဆိုရင်ဒုက္ခရောက်ခဲ့25နှစ်တိုင်းပြည်မှာစစ်ရေးစစ်ရမရှိတဲ့အခါမှာဒီအတော်ထဲမှာသူ့သဘောထားတွေဘယ်လိုဖြစ်သွားလဲလို့ကြားစာမှာတော့အတိအကျမှတ်တမ်းမတင်ဘူးအဲ့25နှစ်အတွင်းမှာကျွန်တော်ရှင်းတဲ့တက်တာရှိတဲ့ comfort zone ထဲမှာရောက်တာကြာလာတဲ့အခါမှာဖျားကိုဘာဖြစ်သွားနိုင်လဲမိသွားတယ်ကြားစာလေးပြီးမယ်တရားဟောရာကျမ်းအခန်းကြီး8တရားဟောရာကျမ်းအခန်းကြီး8အပိုင်းငယ်7တစ်ချက်ကြည့်မယ်ပြီးလို့ရှိရင်အပိုင်းငယ်7တရားဟောရာ8 7တစ်ချက်7တစ်ချက် 天地我所造的广大因果造的尼亚神，等于都因为造许多复杂苗家神的卡，等于玛纳同。原来拿sen数到实验冲破切，今年第二路股等于么少，等于偏检查了偏股没有到辛苦3年上到，所以。ငါတကူငါလက်တတိအဖြစ်ဝီစီစီကိုငါရတတိကိုသိချဲမှာအောက်မြင့်ချင်းဖြစ်ကိုသတိနဲ့ရှင်းရှောင်းတော့မောရှိရဘလို့လဲခြာရပြားကိုမေ့တာဟာအပြည့်လို့ပြောတာဒါကကျွန်တော်ဘယ်လိုချင်းလဲမူရစ်သေးစာတောက်ဆိုင်ရင်အပြည့်လက်မထပ်ပဲနဲ့ယောက်ျားမိန်းမအတူတူနေရင်အပြည့်မတရားကောင်းမေထုံပြုရင်အပြည့်လောင်းကစားလုပ်ရင်အပြစ်ကျွန်တော်တို့ကလူမှုအတိုင်းဝိုင်းမှာတတ်မှတ်ထားတဲ့စီမင်းစီကနေကျွန်တော်ချိုးဖောက်တဲ့အခါမှာလူတွေကအပြစ်လို့တတ်မှတ်ထားတဲ့အရာတွေကိုကျွန်တော်လုပ်တဲ့အခါမှာကျွန်တော်ဘယ်လိုတတ်မှတ်လဲအပြစ်ဘာလို့မသိဘူးလဲဖျားကိုမေ့တာကိုကျွန်တော်ကအပြစ်လို့ဒါတော့အပြစ်ကအပြစ်ထဲမှာဖျားကိုမေ့တဲ့အပြစ်ကကြောက်စရာဟုတ်တယ်ကြောက်ပါဘူးအချမ်းသာနေမှာကျွန်တော်အချက်လောက်ပြည့်စုံချင်တယ်နော်။ညာလေးချမ်းညာလေးချမ်းခန်းကြီးတော့အပိုင်းငယ်ဆက်ကုန်ညာလေး3ဆက်ကုန်ငါဒီဥစ္စာယတဤပါဏာများကိုရှိခုသည်တစုံတစ်ခုခုမျှမလိုဟုပြောဆို၍ကိုယ်တိုင်ပင်ပန်းခြင်းအတနာဖွယ်ဖြစ်ခြင်းဆင်းရဲခြင်းမျက်စိကန်းခြင်းအဝဲချီစီရှိခြင်းဖြစ်သည်ကိုမတိပါတကား like ဆိုပေးပါသင်ကလည်းငါသည်ဥစ္စာယတဤဗန္နာများကိုစီးမှုသည်တစုံတစ်ခုမျှမလိုဟုပြောဆို၍ဒါမတူသေးလေလောဒကိညို့မှာရှိတဲ့လူသူလူသားတွေဒီဓာတ်ကြောင့်ရေးနေတဲ့အချိန်က AD 90တဲ့တရားချားကောင်းဝင်ခြင်းအဲ့ဒီလောဒကိညို့ကအံ့ဩစရာရမ်းကောင်းတယ်ဘယ်လိုအံ့ဩစရာကောင်းလဲလောဒကိညို့မှာဆရာဝန်တွေဆရာဝန်မတွေကိုမွေးထုတ်တဲ့စေးချောင်းရှိတယ်ဒီကိစ္စစစ်တဲ့ကတော့ပေါ့တာ medical school ရှိတယ်နောက်လောဒကိညို့မှာမရှိလဲဆိုရင်ရွှေစင်ထုတ်တဲ့မတိတ်လုပ်ငန်းတွေတကယ်ရွှေအရေးသွင်းမိတဲ့ရွှေစင်ပေါ့ဗျာအဲ့ထုတ်တဲ့ဟာရှိနောက်လောဒကိမှာတော့ဒီမှာရေးပြလိုက်မယ်လောဒကိမှာဘာတွေရှိလဲဆိုရင်စေးချောင်းလောဒကိမှာဘာရှိလဲဆိုလို့ရှိရင်မတိတ်လုပ်ငန်းလောဒကိမှာဘာရှိသေးလဲဆိုရင်အထက်ချုပ်တဲ့စိတ်မျိုးတကယ်ကိုပွင့်ဖြူနေတဲ့ဒီခေတ်မှာပွင့်ဖြူနေတဲ့တက်ထရန်ဆာလိုမျိုးအရေးသွင်းမိတဲ့ပိတ်တွေကိုချုပ်တဲ့စိတ်ရှိတယ်။နော်အထက်စိတ်ရှိတယ်။နောက်ပြီးတော့ဘာရှိလဲဆိုမျက်စင်းစိတ်
အဲ့ဒီခေတ်တုန်းကမျက်စိနာယောဂဆိုတာလူတွေကိုတော်တော်ဒုက္ခပေးတဲ့ယောဂဖြစ်တယ်ဒီယောဂပိုးဆွဲကပ်လာပြီဆိုရင်အနည်းဆုံး4-5-10လောက်ကဘာမှလို့လက်ချီတွေထွက်မျက်လုံးတွေရောက်အခါမသိမျက်စိကန်းနိုင်တယ်ဗျာဒါပေမဲ့လောကီမျိုးမှာတော့မျက်စင်းစင်းစိတ်ုံရှိတဲ့အတွက်ကြောင့်မျက်စိနာယောဂဖြစ်နေတော့မှအဲ့မျက်စင်းလေးခတ်လိုက်ရင်အချိန်တူတူနဲ့အနာဖြစ်လိုက်နောက်တို့မှာစေးချောင်းပဒိတ်အထည်မျက်စင်းစင်းနောက်မှာရှိလဲဆိုရင်ဗန်လုပ်ငန်းတွေရှိတယ်ဗန်လုပ်ငန်းဆိုဒီခေတ်လိုမျိုးဗန်တွေပါဒီမှာတွားပြီးတော့ဗန်စာအုပ်ဖွင့်တာမျိုးတော့မဟုတ်ဘူးခရီးသွားရင်ဓမြတွေများပေါ်တယ်ဗျာအဲ့တော့လူတွေကဘာပဲယူသွားလဲဆိုရင်ချက်လက်မှတ်လိုဟာမျိုးစာရွက်လေးတွေဖြစ်မှာပေါ့စာရွက်လေးဒီဘက်လော်လီမျိုးကဗန်တစ်ခုခုဒီငွေရှင်ကြေးရှင်တစ်ခုခုရဲ့ဒစိတ်တုံးလာနဲ့အဲ့ဒါကိုစစ်တိတ်ပြီးယူသွားမယ်ဗျာဟိုဘက်မျိုးရောက်အဲ့ဒါကိုပြပတ်စံကိုလို့လူနဲ့အတူတူပတ်စံနိုင်တယ်တော့ဆရာဒါလေးဒါစနစ်တွေပေါ်နေပြီနောက်ဘာရှိလဲဆိုရင်အခုကျွန်တော်တို့အိမ်မှာဘာရှိလဲအမေရိကန်အိမ်တွေမှာရေဘူးရေအေးတွေအခုချိန်ရှိတာမထူးဆန်းဘူးတော့ AD 90ကျော်လောက်ကလော်ရီမှာရှိပြီးသားအားကြောင့်ကျန်းစာမှာတော့လေအေးဖွင့်ဘူးလူလို့ရှိရင်ကခရင်ကထွေးမယ်ဆိုတာအဲ့ဒါနောက်ခံတာဘာလို့လဲသူတို့ပတ်စံရမ်းချမ်းသာတဲ့အတွက်ကြောင့်လော်ရီမျိုးကလည်းဖြစ်ဖြစ်ခေရပေါ်လီမျိုးကလည်းဖြစ်ဖြစ်ရေဘူးတွေရေအေးတွေကိုသူတို့မျိုးကိုဘာလို့ထားလဲတွေ့ယူထားတယ်အဲ့ဒီခေတ်ကလော်ရီမျိုးကအိမ်တွေကရေလေးတစ်ချက်ဖွင့်ရင်ရေဘူးလို့ချင်းရေဘူးထွက်လာတယ်ရေအေးလို့ချင်းပြောချင်တာပါလေအဆအရာမှာဖြစ်တယ်အားကြောင့်တို့ကဘာလို့လဲငါတို့စီမှာဘာမှမလုပ်တော့သာလနဲ့ဆက်တော့မှာသာလဆရာတာဝိကတော့ပြောတယ်သာရပြန်ဒီနိုင်ကိုသိပြတော့ဒီငါဒီစင်းရဲမခံရ I shall not be went ငါဘာမှမလုပ်ဘူးပြောတာဒါတော့အပေါ်ဘာလို့လဲသာရပြန်ဒီငါဤတိုးထိန်ဖြစ်လို့ဘာမှမလုပ်တာကောင်းတယ်သာရဘုရားကကျွန်တော်ကျမရဲ့တိုးထိန်မဖြစ်ဘဲနဲ့ဘာမှမလုပ်ဘူးဆိုတော့ဝိညာဉ်ပိုင်းဆိုင်ရာမှာအကြီးကျယ်အန္တရာယ်ရှိတယ်အခုလောကီတို့သားတွေကဘာဖြစ်သွားလဲရုပ်ပိုင်းဆိုင်ရာကျွယ်ဝလုံးအားကြီးတဲ့အခါမှာဘာဖြစ်သွားလဲအဲ့ဘာမှမလုပ်တော့ဘူးရုပ်ဆွဆုံး transition ဘုရားကဘာလို့ဘွားထဲမှာတော့တို့သာရဘုရားကိုမေ့လျော့ခြင်းအတိတ်ကိုလောကီတို့မှာရှိတဲ့ခရိယန်ယုံကြည်သူတွေကိုလည်းမလုပ်နိုင်ဘူးအဲ့တော့ဘာပြောလဲငါဒီတရားနာမှာခောက်လက်ရှိတရားကိုဖွင့်မှာငါမင်းတို့စီဝင်လာမယ်လို့ပြောတာပြောချင်တာယုံကြည်သူတွေကိုလည်းယေရှုဘုရားကိုနှလုံးသားယာစပလင်မှာတခင်နေရာမှာဘာလို့လုပ်လဲယေရှုဘေးပြလိုက်မလို့တော့ဘူးဘာလဲဘာလို့အပိုင်းနဲ့ဆက်ခွန်မှာပြန်ဖတ်ပြီးပါတရားမှာရှစ်ဆက်ခွန်မှာမောရှိဣသရေလတွေကိုတတိပြည့်တဲ့အရာပဲဖြစ်ပါတယ်ငါတကူငါလည်းတတိအဖြစ်ဤစီစီကိုငါရတတိကိုစိတ်ထဲမှာအောက်နေခြင်းရှိကို对啦ဘယ်လိုထင်ပါလဲတို့ကငါတို့တော်လို့ဒါမျိုးတွေပိုင်ဆိုင်တာငါတို့တတ်နိုင်လို့ငါတို့အရေးချင်းရှိလို့ငါတို့ကျွန်တော်ကိုလံဘီယာမှာအိမ်ရောက်တဲ့ခါမှာကျွန်တော်အော်လေကျွန်တော်ကျတော့ဖက်တာပြန်လည်းပြင်ရအောင်မယ်အဲ့အမျိုးသမီးကမိသားစုပဲသူ့တောင်းခံတဲ့အခါမှာသူတင်ပြတဲ့အရာလေးကကျွန်တော်အရင်သဘောကျတယ်သူကဘာတင်ပြလဲဆိုရင်ကျမတို့ကိုဒီနိုင်ငံရောက်အောင်တို့အစိုးရကိုဆောင်ထားတဲ့အခွန်အထုတ်တွေအားဖြင့်ခေါ်လာပြီးတဲ့အမေရိကန်နိုင်ငံကတိုင်းပြည်ပြည်သားတွေအတွက်ပဲဖြစ်ဖြစ်ဒီအမေရိကန်နိုင်ငံတမန်တော်မှအစာရေးအစိုးရအဖွဲ့အတွက်ပဲဖြစ်ဖြစ်နိုင်ငံဆရာစုတောင်းပေးပါဒီနိုင်ငံရဲ့ကျေးဇူးကကျမတို့အပေါ်မှာအရန်ကြီးတယ်သူတို့အတွက်စုတောင်းပေးပါကျမတို့လူအစင်မပြေတဲ့လူတွေနိုင်ငံအသီးသီးမှာဒုက္ခရောက်နေတဲ့သူနောက်ထပ်ခုံလုံးပြများများပြီးနိုင်ဖို့နဲ့သူတို့ခေါ်နိုင်ဖို့အတွက်စုတောင်းပေးပါကျွန်တော်တော်တော်လေးစက်သိမ်းဝင်ထားတယ်ပဲပြောပါလို့စစ်တောင်းချက်တိုင်းအခါမှာကျွန်တော်တော်တော်လေးအချင်းဆိုချီးမွမ်းတယ်တကယ်ကျေးဇူးတိတာတော့ကျေးဇူးတိတာဒီမှာသူကသမင်းစားတိုင်းရေတောက်တိုင်းကိုယ်ပိုင်အိမ်နဲ့နေရတဲ့အခါတိုင်းမှာသူဘာလုပ်လဲကျွန်တော်လူဖြူလူမြင်တိုင်းမှာသူလုပ်နေတယ်သူတို့အစိုးရစီမှာသစ္စာရှိဆောင်ခဲ့တဲ့ဒါကြောင့်ဒီအခွန်တွေဝက်ဆိုရကပြန်သုံးပြီးတော့ဘာလုပ်တာလဲနိုင်ငံအသီးသီးကလိုအပ်ချက်ရှိတယ်လို့ဘာလုပ်တာလဲလက်တည်းဒီပေါ့ဗျာလိုအပ်ချက်ရှိတယ်လို့ပြစ်တာထားတာဆက်ကျွန်တော်ပြောချင်တာပါလေ25နှစ်တာကာလအေးရအေးကြောင်ဖြစ်သွားတဲ့အခါမှာဝိညာဉ်ရေးရမှာလည်းမဟုတ်တော့လေအေးသွားတာပြဿနာဖြစ်ပါဒါကျွန်တော်ပြောချင်တာ
ကျန်တဲ့အရာမှာအေးပြဝီပိုင်းဆိုင်မှာတော့မလုပ်တင်ဘူးလေဝီပိုင်းဆိုင်မှာအများအား hot ဖြစ်နေရတာပူလောင်လောက်ဦးကျွန်တော်တို့ကအရာအေးကြောင့်ဖြစ်တော့ဝီပိုင်းဆိုင်မှာဘာဖြစ်သွားလဲဘုရားကြောင့်မတက်လဲရပါလေမင်းတာရမတော်လဲရတယ်ဒီစေးပွဲတော်ပတ်လောက်ပိုင်းတော်ပြီပေါ့ကွာဒါနဲ့ပွဲတော်ပတ်တော်များသေးတယ်ခရစ်စမတ်လောက်ဆိုတော်ပြီကွာ25ရက်ပြည့်အဲ့ချိန်တိုင်းအသေးတော်မှာလူကုံဆုံးပါပဲငါ့လို idea ရှင်းလို့လဲပုံလာပါပဲအဲ့ချိန်မှာအားလုံး direct ထဲမှာလုပ်လိုက်တယ်အကုန်လုံးအဝတ်ပဲဒီဇင်ဘာ25ရက်ထဲမှာအဝတ်ပြုလိုက်တယ်နောက်နေ့2021မှာပဲထပ်တွေ့မယ်နောက်တစ်ခါအဲ့တော့ကြံဒီလက်လူများရင်တော့အသေးတော်မစားပါဘူးနော်ဆိုတော့ကျွန်တော်ပြောချင်တာပါလေ25နှစ်စစ်ပွဲတွေမရှိတဲ့အခါမှာဒါတော့ကျွန်တော်မြင်တာတော့ဖျားကိုခုံလုံးကိုးစားခြင်းဆိုတာကျွန်တော်ခန္ဓာကိုယ်မှာရှိတဲ့ကြွက်သားတွေလိုပဲဗျာကြွက်သားဆိုတာလေ့ကျင့်ခံများလုပ်ရင်ဘာဖြစ်လဲကျွန်တော်တစ်ခေါက်ကြုံမှုတယ်2000နဲ့2001လောက်ဖြစ်လာပြီကျွန်တော်ဘန်ကောက်ဘက်ကိုရောက်တယ်ယူရီးယားနိုင်ငံအဲ့ချိန်မှာဗမာပြည်ဘက်ကနေခြာတိတ်လေး3ယောက်တာရောက်ဒီမျိုးဘက်ကနေကရင်လေးတွေ3ယောက်လောက်အဲ့ဒီယူရီးယားနိုင်ငံမှာလာအလုပ်လုပ်တယ်လူကြီးတွေကပိတ်ညံလေးတွေကြာကြည့်လိုက်ရင်တော့သူတို့အလုပ်တော့လုပ်နိုင်ပါမလားပေါ့ဗျာအဲ့လည်းကျွန်တော်တစ်နှစ်ကျော်2နှစ်လောက်သူတို့နဲ့ပဲတွေ့မယ်နောက်တစ်ခါကျွန်တော်ယူရီးယားကိုပြန်ရောက်ယူရီးယားပြန်တော့သူတို့တော်ဗလာတောင်းနေပြီဗျာဗလာအလုပ်ထားဆိုတော့အလေးတွေမဟာတာဟုတ်သူတို့မှတချို့တို့ကားဘိန်းတိုင်ယာတွေလဲတဲ့နေရာမှာနေလောက်ရတာထွန်ဆက်ဘိန်းကြီးတွေလူလေးတွေကမြန်မာပြည်ကသွားတော့အကောင်တီဟိုမှာတော့လက်ကတော့ချက်သားတော့အခုဖြစ်ပြီဟာတော်လေးကိုအားတန်ပြီးတော့တောင်ကားဘိန်းကိုသူတို့လုံနိုင်တယောက်ခဲတော့ပါအိမ်မှာတော့မြန်မာပြည်မှာတော့ယောက်ျားပြီပဲနည်းနည်းခဏခဏရမြဒီပါအိမ်မှာနေတော့ဟိုမှာတော့လက်ချောပြေးသွားတာသူတို့ချက်သားဆိုရန်အားရောက်ပေါ်တော့အခုဖြစ်နေတယ်ဘာလို့လဲဒီမတွေ့တဲ့တစ်နေ့ဘယ်လောက်ဒီမှာသူအများကြီးဘာလို့နေလဲလေးချက်နေတယ်လေသူတို့အလုပ်မှာသူတို့အများကြီးကျွန်တော်တို့မြင်တာခရားကိုခိုလုံတဲ့အခါမှာလည်းမဖြစ်ဖို့ကောင်းတယ်အဲတော့ကျွန်တော်တို့မှာလုံအပ်ချက်တွေအများကြီးမပြည့်စုံနေနဲ့အခက်အခဲတွေပြဿနာတွေရှိနေတာကခရားကိုခိုလုံကိုးစားဖို့ကျွန်တော်မှကြီးပါတယ်ပါအခွင့်အရေးဒါကျွန်တော်တို့စိတ်ခေါ်မှုတွေပဲဒါကြောင့်မနေ့ကအတွက်ကျွန်တော်တို့ကိုစောင့်ဆိုင်နေတဲ့ဘာခေါ်မလဲစိန်ခေါ်မှုတွေရှိနေချင်းကျွန်တော်ဘုရားကိုခိုလုံကိုးစားဖို့အတွက်ကြီးမားတဲ့အခွင့်အရေးဖြစ်တယ်။မနေ့ပြန်မှာအေးရအေးချောင်းတွေရတယ်ကျွန်တော်တို့ကိုစောင့်နေမယ်ဆိုရင်တော့ဘုရားကိုခိုလုံကိုးစားဖို့အတွက်ကျွန်တော်မိကောင်းဘုရားသူ25နှစ်တက်လာတော့အဲ့ဒါမှတ်တမ်းမနေထား25နှစ်မှာကျွန်တော်ဆက်တော်တော်လေးဝင်ကြီးမိုင်းဆိုင်မှာရွေးတော့ပါလိမ့်မယ်။ပြီးတော့ပါလိမ့်ဘာလို့လဲ။ဘာစစ်မှုစီရင်မှာဘာစစ်ပွဲမှာမရှိဘာခက်ခဲမှာမရှိဘာပြဿနာမှာမရှိစစ်ပွဲလဲကြုံတော့သူကဝိညာဉ်ရေးရနိယာမနဲ့တောက်ပြန်လို့တတိမရတော့ဘူးဗျ။ဘာနဲ့တောက်ပြန်လိုက်လဲ။ဟုတ်လား။ဒါတော့တက်ထားတယ်။ဘုရားကိုကိုးစားခြင်းနဲ့ကိုယ်ဉာဏ်ကိုပြီးပြုတယ်။ဒါကျွန်တော်လည်းဒီနေ့ဘုရားကိုအားမကိုးတော့ဘဲနဲ့ကိုယ့်ရဲ့ကြံရည်ခိုင်ရည်ဉာဏ်ဉာဏ်နဲ့အားကိုးလာပြီဆိုရင်ဒါသိထားတယ်။ကျွန်တော်တို့ရဲ့ဘဝထဲမှာဘုရားကိုစွန့်ပစ်ခြင်းယောဂဘုရားကိုစွန့်ပစ်ခြင်းအန္တရာယ်ဇုံထဲမှာကျွန်တော်မလုပ်နိုင်ဘူး။ကြောက်နေပြီ။ဒါသိဝိညာဉ်ပိုင်းဆိုင်ရာအတွက်မကောင်းတော့တဲ့အနေအထားဖြစ်ပါတယ်။ကဲနောက်တစ်ချက်ကြည့်ရအောင်ကျွန်တော်တို့616ခွန်တစ်ချက်စက်တစ်ချက်ဖတ်ပြီးပါခွန်အရင်ဖတ်ပြီးမယ် ထိုအခါပရောဖက်ဟာနန်ဒီယူဒရှိပြီးအာတတ်တော်လာ၍မင်းကြီးဒီမိမိဖျားခင်ဟာတော့ဘာကိုမဟုတ်တော့ရှုရရှင်ပြီးကိုပုံတော်ကြောင့်ရှုရရှင်ပြီးဒီကိုရှိတော့ဒီမင်းကြီးလက်မှဆွဆွကြပြီးဒုတိယခေါင်းစဉ်လေးတော့ရေးပြလိုက်မယ်ကျမ်းစာနဲ့မညီညွတ်သောအလုပ်များကိုလှုပ်ဆောင်ခြင်း616ခွန်616စက်နှစ်ဟုတ်ပြီဒီမှာကျွန်တော်ဟောပြမယ်
ကိစ္စတရရဲ့ကျွန်တော်တို့ဖြည့်ရှင်းတဲ့အခါတိုင်းမှာမိခွန်းတစ်ခုမေးဖို့လိုပါဒါလည်းဒီပထမတစ်ခုကဒီပြဿနာငါဖြည့်ရှင်းတာကျမ်းစာနဲ့ညီသလား Is this biblical? Now look at ya, look at what I'm here now. Now, who are? Is that the young book? He's in the camera. And look at the last. Does it work? I'm not kidding. That's what I'm meaning. Abadi, get another computer. But Tama, get another, see ye, get another. Get a look at it. I know Kitalane Tishina, Jazan is the Lane Tishina. What did you say? See yeဖြစ်လာတဲ့အခါမှာဒီဘာလို့လဲရှုရိရှင်ဘုရင်ကိုတရားမခင်တဲ့သူအားကိုးတာဖြစ်ပါတယ်။ဘာလဲမလို့လဲအလုတ်ဖြစ်သလားတဲ့တလားဘာလို့လဲဖြည့်ရှင်းလိုက်တခါကျွန်တော်ကြုံဘူးတဲ့အဲ့ဒါဘာလဲဆိုတော့ကျွန်တော်ဇနီးတဲ့နောက်တစ်ခုမှသူကျန်းစာကြောင်းသွားတက်တာကိုကြာပါပြီလွန်ခဲ့တဲ့ဘယ်လောက်ဖြစ်မလဲကျွန်တော်သားအကြီးကောင်တစ်သက်ဆိုတော့မရှိဘူးဆို16နှစ်လောက်ရှိဇနီးလေးလည်းကျန်းစာတော့သွားတက်တနေ့မှသူကျွန်တော်လာပြောပြကျွန်တော်ရောက်တော့ကြာတော့ပြောဆိုရင်ဒီတောင်တကုံကပါစတာတယောက်ကသူတို့စီမှာကျန်းစာကြောင်းမှာစာလာချတာဆရာကပြောတယ်ယုံကြည်သူတယောက်အနေနဲ့ဆိုရင်ဆရာစီမှာလာပြီးဆရာကြီးမယုံကြည်သူနဲ့ရီးစားထားလို့ရလားမယုံကြည်သူနဲ့လက်ထပ်လို့ရလားဆိုတဲ့မေးခွန်းကိုတင်းအောင်ဆရာစီမှာလာမေးဖို့တော့မလိုအပ်ဘူးတဲ့ဘယ်ထဲမှာရှိပြီးသားလဲကျမ်းစာထဲမှာရှိပြီးသားအဲ့လိုမေးခွန်းမေးတာတဲ့တင်းအောင်ဆရာကိုပြဿနာလာရှာတာနဲ့ဘာပဲလဲမေးဆရာမေးခွန်းမဟုတ်လားကျွန်တော်ကမေးကျွန်တော်ပြောတယ် wrong question လို့ပြောမှာခင်မေးခွန်းမှားနေတယ်ပြောမှာအင်းကမေးခွန်းမှားပြီးဘာလို့လာမေးလဲမေးစရာအဖြေရှိပြီးသားကျွန်တော်လာမေးကျွန်တော်ဘာပြောလဲမချမ်းသာတာပြီးပြီလားပြောမှာချမ်းသာတာပြီးပြီလားအဲ့ဒါပဲခက်လိုက်မှုပြောမှာတချို့အမျိုးတွေဘာကြားရှင်လို့လဲဘာကြားရှင်လဲတချို့ကဘာလုပ်လဲမယုံကြည်သူကိုလက်ထပ်တယ်ပြောလိုက်သေးတယ်ဗာပြောတယ်ကျမကတော့သူ့ရဲ့ကိုယ်ခန္ဓာကိုကယ်တင်ပြီးပြီတော့ဆရာတာဝန်ကသူ့ဝိညာဉ်ကိုကယ်တင်ဖို့အဲ့ဒါလည်းတော့များသွားပြီကြာအဲ့ဒါတော့မဟုတ်တော့ဘူးလေအဲ့ဆိုအိမ်မှာခေါ်ပြီးကျန်းစာအတင်းသင်ခိုင်းတယ်ကိုလူကမိမလူချင်တော့ဘာလို့လဲကျန်းစာသင်တန်းကိုကျိတ်မိတ်ယူဘာလို့လဲကျိတ်မိတ်တက်တော့တညအကုန်မဲ့အဲ့တော့ဝဲရပညာတတ်တယောက်ကကျန်းစာသင်သူ့ရဲ့အုံနောက်အပြီးဘာလို့လဲအတော်လုံးနားလဲအောင်လုပ်လို့ရအောင်မပြောင်းနေတော့မှကျွန်တော်တို့ပါတိစံမပေးရဘူးအဲ့လိုလူမျိုးတွေအဲ့ဒါမပုတ်ခရိယာလို့ခေါ်တာမပုတ်ကိုလူချင်းလို့ခရိယာဘာသာထဲမှာအတင်းပါလို့တာအချို့ကတော့နှစ်ချင်းပေးတယ်အဲ့လိုလူမျိုးဒါအဲ့လူတွေကကျန်တဲ့တဲ့တဲ့နှစ်ချင်းခံတယ်ခရိယာလူသမီးနဲ့လက်ထပ်ပြီးငကိုဘာသာတက်ဖို့ပဲဘယ်လိုလုပ်လဲအဲ့တော့ခရိယာလူသမီးကချစ်တူလူလည်းများနောက်ဆုံးလူလည်းများဘိုက်ထဲမှာအကောင်လေးရှိသွားပြီဘာမှလုပ်လို့မရတော့ဘူးဟုတ်လေကတိပြန်စင်းလဲအပြိုးအဲ့ကျမအိမ်မှာအကြီးကျယ်သူ့ရဲ့ကိုယ်ကွယ်မှုပြန်လုပ်တယ်ဗျာမိုးလုံးကလွဲလို့ဘာမှလုပ်လို့မရတော့ဆိုတော့ဒါတော့ဘာလဲဖြေရှင်းလိုက်ရတော့ကအလုပ်ဖြစ်သလား
တချို့ရှိတယ်လင်မယားအစ်စ်တွေပဲနော်လက်ထပ်ထားတဲ့ယောက်ျားလက်ထပ်ထားတဲ့မိန်းမသူတို့မှာမိသားစုစီမံကိန်းရပါဆိုရင်ကလေးတစ်ယောက်ပဲရှိမယ်ငါတို့ဒီကစ်ကြီးမှာတားသမီးများရင်မစားပါဘူးပါတချို့ရှိရလေကလေးတွေပြုတ်ကြီးမွေးထားတယ်ကောင်းကောင်းမထွေးနိုင်ဘူးကလေးတွေက73လေး74လေးဆိုလည်းတိတ်တိတ်လေးတွေမကြည့်ဖွားနိုင်ဘူးအစာအာဟာရချိုးတဲ့တော့သူများသမီးတွေကဟာလာတကယ်အပြိုခန္ဓာကိုဖြစ်နေသူ့သမီးကပိန်ချက်ချက်ကလေးအာဟာရချိုးတဲ့တော့ကလေးတွေအများများလို့တော့ကျွန်တော်ထင်တယ်ကျောင်းတစ်လုံးကို4ယောက်လောက်စားမလားမပြောတတ်ဘူးနော်အဲ့တော့ချောလို့လေတော်ပြီငါတို့ကကလေးအများကြီးမွေးပြီးတော့မှဝဝလင်းလင်းမကျွေးနိုင်တာတဲ့အတူတူတရက်တည်းမွေးပြီးတော့ကောင်းကောင်းမလုပ်နဲ့ပြုစုဒါပေမဲ့ပထမကလေးတော်တော်လေးအရွယ်ကြီးတဲ့အခါမှာဇနီးတွေကနောက်ထပ်ဒုတိယကိုဝင်ဆောင်ဒုတိယကိုဝင်ဆောင်ဆောင်တာစလေးပဲတော့ကာလရည်ကြီးကြတာပေါ့ဗျာကိုဝင်စံကရိယာနဲ့စတဲ့ကောင်ကိုဝင်ရှိပြီဆိုတဲ့လက္ခဏာပြတကယ်တော့ကျွန်တော်မြင်တဲ့မိသားစုစီမံကိန်းမှာတာသမီတယောက်တည်းယူဖို့စုံဖြတ်ထားတော်ညာလေဖျားပေးလို့ဒုတိယကလေးရရင်ချေးစော်ချီးမွမ်းပြီးဘာလို့မလဲတချို့ကလို့လေချက်ချခရိယာနေပဲတော့ဘာလို့လဲအလုပ်ဖြစ်သလားသူမချိုက်မလို့ချင်ဘူးပထမကလေးတော့ကတော့သူတို့ကြိုတင်ပြင်ဆင်မှုနဲ့ဘဝကဲဘူးသူတို့အတိုင်းဝိုင်းတော့ပေါ်ထက်လာဒုတိယကလေးကဘာအစီအစဉ်မှမရှိမနေရအရာစိတ်ဆိုးတယ်ယောက်ျားလည်းစိတ်ဆိုးတယ်ဆိုပြောချင်တာပါလေဒါကျွန်တော်ကမိမိစံတာကိုရှေ့တန်းတင်ပြီးတက္ကနာကိုဖြည့်ရှင်းတာဖြစ်ငါဖြည့်ရှင်းတဲ့ဒီလန်ဟာနှုတ်ကပတ်တော်နဲ့ညီပါသလားဒါလို့အလုပ်ဖြစ်ရုံပဲအလုပ်ဖြစ်တာလားဟိုအသားကဘာလုပ်လိုက်တာလဲစီရင်တက္ကနာကျန်းစာနဲ့ညီသလားစိတ်ဝင်စားဘာလုပ်လိုက်အလုပ်ဖြစ်နော်စီရင်ပြီးတော့ကျမ်းမာရေးပြဿနာတော်ဆိုကအပိုင်းနဲ့စနစ်ပြန်ဖတ်ပေးပါကျမ်းမာရေးပြဿနာဖတ်ဖြစ်တယ်အခန်းစာ39နှစ်တွင်ခြေတော်နှင့်အနာရောဂါတွေ့၍ရင်းစွာခံရတော်လေသာရပြားကိုမရှိကစေသမားတို့ကရှိက၏ကဲကျမ်းမာရေးပြဿနာဖြစ်တဲ့အခါမှာလေဘာလုပ်လဲစေသမားဆိုတဲ့ဆရာဝန်တွေကိုမတုထက်ဦးစားပေးတယ်တရားမဖြစ်တဲ့ဦးစားပေးတယ်ဘာလို့ဝမ်းနေဖို့ကောင်းလဲနန်းဆန်39နှစ်ဆိုတော့ဒီစစ်ပွဲဖြစ်ပြီးနောက်ထပ်3နှစ်အကြာဒီကတော့အဲ့ချိန်မှာသူနောက်ရချင်တယ်ဘာလို့လဲကျွန်တော်မြင်တယ်ရလို့ရသေးတယ်ဒါပေမဲ့ခွင့်ပြုလို့ရသေးတယ်ဒါဘာလို့လဲအာတဘီရင်ဒီဘဝရဲ့နောက်ဆုံးအချိန်တိုင်းအထိဘာလို့လဲမိုက်ပြင်းနဲ့သွားတယ်ကြာနောင်တနဲ့ဗျာစီတို့ချာတေတဲ့အထိသူပြောင်းအောင်မကုန်ဘူးကြာတေတာပြီးသွားတယ်တို့ချင်တာပါလေအဲ့ဒါ36 39 38 39နောက်ဆုံးသူ့ရဲ့ဘယင်ဖြစ်တဲ့တက်တန်၄နှစ်အတွင်းမှာသူစူးစူးရွားရွားအသက်ရှင်ခဲ့တယ်။ဒါကြောင့်ဒီမှာပြောတတ်ရှင်တယ်။အစကောင်းခြင်းဒီအဆုံးသတ်ကောင်းတယ်လို့အာမခံချက်ဘယ်လိုလဲကျွန်တော်ပြောခဲ့။ကိုလည်းအစကောင်းတာပဲ။ဘယင်ဖြစ်တာနဲ့သူလုပ်တဲ့ဟာလေးကိုတည်းပထမနေ့ကျမ်းစာပြန်လာကျွန်တော်ပြောတယ်။ရုပ်ထုစင်းသူတွေဖယ်ရှားတယ်။ပညာတရားကိုတိုင်းပြည်သားတွေစောင့်ရှောက်ဖို့အတွက်အမိန့်ပေးတယ်။ဒါတော့ကောင်းတဲ့ဘယင်အဆုံးသတ်တော့မလုပ်လဲ။အနာရောဂါဖြစ်နေပြီ prophet တွေကကျမ်းစာမှာတော့တန်းပြီးပြောပါလိမ့်မယ်အရှင်မင်းကြီးဖခင်ကိုဆုတောင်းပါတောင်းပါမဟုတ်ဘူးခုနစိတ်ရေးကိစ္စနဲ့လာပြောတဲ့အခါမှာစိတ်ဆိုပြီး prophet ကိုထောက်ချတယ်လို့ပြောတော့ကျမ်းစာထောက်ချပြလိုက်ဆိုတော့ကျွန်တော်ပြောချင်တာပါပဲသာရဘုရားကိုစွန့်ပစ်ခြင်းလက္ခဏာတွေထဲကထိုယောဂါဆွဲကပ်တဲ့လက္ခဏာတစ်ခုကကျမ်းစာနဲ့မညီညွတ်တဲ့အလုပ်တွေမလုပ်လဲဒါမိတ်ဆွေနဲ့ကျွန်တော်လုပ်တဲ့အလုပ်ပါနှုတ်ကပတ်တော်နဲ့မညီတော့ဘူးဆိုရင်ကျွန်တော်တို့ဘုရားတော့ကျွန်တော်တို့ကပြောထားတယ်ငါဒီတင့်ကိုမစွန့်အလင်းကြီးပဲဘုရားဘက်ကတော့ကျွန်တော်တို့ကိုဘယ်တော့မှမစွန့်ပါဒါကျွန်တော်ယုံကြည်သူဘက်ကတော့မလုပ်နိုင်နဲ့စွန့်တယ်ဆိုတော့မှတခြားဘာသာပြောင်းသွားမှစွန့်တာမဟုတ်ဘူးတော့ခရိယန်ဘာသာထဲမှာနေရင်းနဲ့ချမ်းသာအုပ်ကိုင်းနေရင်းနဲ့ပဲဘာလို့လဲတော့အယူမှလည်းရှိတယ်တချို့အယူကခက်ချမ်းချမ်းယူတာတချို့အယူကရည်လေးနဲ့ဖျားကိုစွန့်တဲ့ခါမှာတချို့ကပေါ်တင်စွန့်တယ်ဗျအခုကြားလိုက်မယ်နော်ကိုတော်က Facebook ပေါ်မှာတက်လာတယ်ဗိုင်တက်လာတယ်နာမည်ကြီးတဲ့တချင်းရေးဆရာခရိယန်တချင်းရေးဆရာတွေသူ့ကိုသူကျင်ညာလိုက်တယ်ငါခရိယန်မဟုတ်တော့ဘူးခ
ခရိယန်မိသားစုစာအုပ်ကိုရေးခဲ့ပြီးလိန်သူဆက်ဆံတာကိုအပြစ်လို့အတိတ်ကာလကပြောခဲ့တဲ့ခရိယန်စာရေးဆရာဘာလို့လဲကျွန်တော်ဒီနေ့ရဲ့စာပြီးခရိယန်မဟုတ်တော့ပါဘူးပြောချင်တာပါသူတို့ကတော့ဖယားကိုဘာလို့လဲလူသိရှင်ကြားဘာလို့လဲဆုံးပြလိုက်တာတချို့ခရိယန်ကလူသိရှင်ကြားမဆုံးပြဘူးဘာလို့လဲတိတ်ပုံပုံလေးပေါ့ဗျာရင်ရင်လေးနဲ့ပြဘာလို့လဲမသိတာဘူးလောကလက္ခဏာကမပြကြပြဘူးအဲ့ဒါကိုကြောက်ရတယ်နော်ကိုကောင်တွေကတော့ကြည့်လို့ရတယ်လေဖတ်လို့ရတယ်တချို့ကအမျိုးကျန်တဲ့မညီတာလည်းဘာလို့လဲလုပ်နေတာဒါကြောင့်ဒီပြကောင်းတယ်ပြောလို့ဆိုသာရဘုရားကိုစွန့်ပစ်ခြင်းရဲ့ဒုတိယလက္ခဏာကကျမ်းစာနဲ့မညီညွတ်တဲ့အလုပ်တွေဘာလို့လဲအဲ့တော့တစ်ခုခုလုပ်တော့မယ်ဆိုဘာလို့လို့လဲအလုပ်ဖြစ်သလားဆိုတာထက်ကျမ်းစာနဲ့နောက်ခုကျွန်တော်ပြောမယ်နေရာတနေရာပဲကျွန်တော်ပြောမယ်နော်မျိုးတွေပါပြောရင်မျိုးတွေတော့မကောင်းဘူးနေရာတနေရာမှာကျောင်းသားတယောက်သူကလည်းယုံကြည်သူပဲဗျစာမွေးဖြစ်မှန်ပါလေကိုယ်ရလူဘဝရဲ့အဆုံးဖြတ်ဖြစ်တဲ့စေတန်းစာမွေးကိုဖြည့်ရင်မိသားစုစုတောင်းပေးတာမမားပါဘူးတတ်နိုင်တယ်ဆိုရင်မိဘတွေကသားသမီးကိုအစာရှောင်ပြီးစုတောင်းပေးတာကောင်းပါလေဒါပေမဲ့သူမိဘတွေရဲ့လှုပ်ဆောင်ချက်ကမှားတယ်ဘာမှားလဲဆိုရင်စေတန်းကျောင်းသားဖြစ်တဲ့သူစာမွေးသွားဖြည့်တဲ့အခါမှာခိုးချဖို့အတွက်စာရွက်စာတမ်းတွေအများကြီးထည့်သွားတယ်မှာအလိမ့်တွေတော့တေးပင်နေတယ်ဒီလိုဆရာမမတွေ့ခင်မှာ sorry ဖတ်ကြည့်တယ်ဆရာမတွေ့ထုတ်လိုက်တက်သွားတယ်တချို့ဘာလို့လဲဘောပန်နေမှာလဲ sticker လေးနဲ့ကတ်ထားတယ်လေဟိုနေတော့ချစ်တို့စာဝတ်ပြင်ဒီလိုလေးဘောပန်မှာစာဘုံလောက်အမှတ်20တန်းတဘုံလောက်ရေးထားတာကောင်းကောင်းဒီပါရအိမ်မှာဆူတောင်းနေတာသူများကောင်းတယ်ဘာလို့ဆူတောင်းလဲခိုးချဖို့ယူသွားတဲ့စာရွက်စာတမ်းတွေမမိအောင်တော့အလုပ်ဖြစ်သလားဖြစ်သွားပြီ။ဘာကြည့်ဖို့ကောင်းလဲ။ဒါတော့ယုံကြည်သူစာကိုးချတာတော့ဘုရားအလိုတော်လို့ကျွန်တော်မသိဘူး။တချို့ကပြော။နောက်မှတောင်းမှလိုက်ဒီတောင်းလေးကိုကြုံပြီးတောင်းမှတစ်သက်လုံးတောင်းမှလို့ရတယ်တောင်းမှ။လောလောဆယ်တော့ဘာဖြစ်ဖို့အရေးကြီးလဲ။အလုပ်ဖြစ်ဖို့ဘုရားနဲ့တော့မှဖြည့်ရှင်ဘုရားကငါတို့ကိုချီနှောင်မှလည်းမဟုတ်ဘူး။ဘုရားကသဘောထားအရင်အရင်ကြည့်တယ်ဘောအရင်ကြည့်တယ်တော့လောလောဆယ်တော့ကျိတ်မိတ်ပြီးတော့လုပ်လိုက်ကွာနောက်ကရေရှိဘုရားကိုတောင်းပါမယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကျမ်းစာနဲ့မညီညွတ်ဘူးဆိုတာကိုသိရသားနဲ့အလုပ်ဖြစ်ပြီးလုပ်တယ်ဆိုရင်ဒါသာရဘုရားကိုစွန့်ပစ်ခြင်းဝေဒနာသာရဘုရားကိုစွန့်ပစ်ခြင်းအန္တရာယ်ဇုံထဲမှာသာရဘုရားကိုစွန့်ပစ်ခြင်းလက္ခဏာကျွန်တော်အသက်တာမှာမဖြစ်နေရလဲဆွဲကပ်နေတယ်ဆိုတော့ကျွန်တော်ပေါ်ပြပေးခြင်းပါကဲနောက်တစ်ချက်ကြည့်အောင်ကျွန်တော်တို့3ဖြစ်ပါလိမ့်မယ်600ခန်းကြီး16အပိုင်းငယ်ခုံကနေ10ဒုက္ခပရောဖက်ဟာနာဒီယူဒရှင်ကြီးအာသခံတို့လာ၍မင်းကြီးဒီမိမိပြခင်သာရပြမှုကိုတော့ရှုရရှင်ကြီးကိုကိုလိုတော့သူရရှင်ကြီးဤကိုချီလို့ဒီမင်းကြီးလည်းမှတော့သွားတယ်ဥစ္စာလူနဲ့လိခုလူတို့ဒီသာမမျက်စိတရေများနဲ့ကွာအာရှိတော့အလုံးရဲ့ဖြစ်ပြီးတော့တို့တော်လည်းမင်းကြီးဒီသာရပြကိုကိုလိုတော့တို့လုံးရဲ့ကိုမင်းကြီးလည်းတို့အနန္တတော်ဒီသာရပြဒီဆိုရင်တော့စေတနာစိတ်ရှိတော်သူတို့တဲ့၌ခေခတ်တော်နေခြင်းမှာမြေကြီးပြလုံးကိုအနံ့ပြကြည့်ရှုလက်ရှိတော်ဒီယေမှု၌မင်းကြီးဒီခိုင်မိုက်စွာပြုပြီးဒီခုမှစာရေးစစ်မှုရှိတဲ့သူဆိုပြီးတို့ဆိုတော့အာတာဒီဘလော့ကက်ကိုအမြဲထွက်ပြီးထောင်ထဲမှာပေါင်ထား၏ကိုကာလ၌ဒီလူဒီတာအချို့တို့ကိုလည်းရင်းစေ၏ဆိုပြီးကျွန်တော်က like ဆိုပေးပါထို့သောဆိုသောကြောင့်အာတာဒီ prophet ကိုအမြဲထွက်၍ထောင်ထဲမှာပေါင်ထား၏နံပါတ်3နဲ့နောက်ဆုံးကောင်းစဉ်ကတော့အမားပြင်ဆင်ပေးမှုကိုရင်းဆန်ခြင်းအမားပြင်ပြီးလို့မရတော့
616ခွန်ကနေ30600အခန်းကြီး15အပိုက်နဲ့ပြည့်ပြည့်မနေ့ကတားပိုက်လေးစကြည့်အောင် တရားသခင်ဝိညာဉ်တော်သည်ဩတ္တအာစရိပေါ်သို့တက်ရောက်၍အာစရိသည်အာသမင်းကိုသူဆုခြင်းဟာသွားတဲ့ထိုအာတမင်းဘိုယုဒမျိုးနှင့်ဗိယမင်အမျိုးသားပေါင်းတို့ငါစကားကိုနားထောင်ကြတော့ဒီလိုဒီသာရဖျားဖက်၌ညီနေစဉ်ကာလသာရဖျားသည်တင်တို့နှင့်အတူရှိတော်မူမည်သာရဖျားကိုရှာတဲ့အတွေ့ခံတော်မူမည်စွန့်လေတင်တို့ကိုစွန့်တော်မူမည် ဟုတ်ပြီဒီတော့ကတော့အဆင်ပြေတယ်ကျွန်တော်တို့615ပြည့်နဲ့နှစ်အခုကျတော့ဟာနန်ပြောတဲ့အခါမှာတော့မရတော့ဟာနန်ကသူ့ရဲ့အမားကိုထောက်ပြတယ်ဒါပေမဲ့ဟာနန်ကိုအမျက်ထွက်ပြီးမလုပ်လိုက်လဲဆောင်းထားလိုက်616ကို30လောက်မတွေ့ရဘူးကျေးဇူးပြုပြီးတိ36နဲ့ခွန်ကျွန်တော်ဖတ်စီချင်တယ်တိခန်းကြီး3အပိုက်ငယ်6နဲ့ခွန်လူဆက်အပြည့်ဝင်ကိုထမ်းရွက်၍အထူးထူးအပြားပြားသောလောဘကိလေသာတွေးဆောင်ရာသို့လိုက်၍အစဉ်တင်တော်လဲဓမ္မတရားကိုလေ့ကျင့်ခြင်းသို့အရှင်းနဲ့ရောက်နိုင်သောမိမမိုက်တို့ကိုအိမ်ထဲသို့ဝင်၍ဖန်တော်သောသူတို့သည်ကိုသူတို့ဝင်ဖြစ်ကြ၏တိ3 6နဲ့ခွန်မာနနဲ့နှစ်တိကွာsorry နှစ်တိ3 16ဆက်ခွန် sorry နှစ်တိ3 16ဆက်ခွန်ထိုကျမ်းစာရှိမြတ် ဟုတ်ကဲ့အဲ့ဒါထိုကျမ်းစာရှိမြတ်သည်ဘုရားခင်ထုံးတော်မူသောအာထုရှိ၍ဘုရားခင်လူကိုဆုံးလေတော်သူကောင်းကောင်းမှုအမျိုးမျိုးကိုပြုစုခြင်းအလုံးမှာစင်စစ်တော်သူဖြစ်မြဲသောဩဝါဒဖြစ်ခြင်းအပြစ်ကိုပေါ်ပြခြင်းတရားတော်ပြုခြင်းတရားကိုတော်တင်ခြင်းကျေးဇူးများကိုပြုတာ၏အဲ့မှာပါလေနှုတ်ကပတ်တော်ကဘာလုပ်လဲအပြစ်ကိုပေါ်ပြအခုလေပရောဖက်ကဘာလုပ်လဲအာသရဲ့အပြစ်ကိုဘာလုပ်လဲကျွန်တော်ယုံကြည်တယ်အဲ့ဒီမှာသာအာသဘယင်ဒီနောင်တရပြီခရမ်းမျက်မှောက်တော်မှာတိုးဝင်ချိကပ်မယ်ဆိုရင်သူ့ရဲ့အဆုံးသတ်ကဘာဖြစ်မှာတကယ်ကိုသတ်ပါမှာတတူပါမဖြစ်ခဲ့ဘူးနောင်တကျွန်တော်မြင်တယ်အောင်မြင်မှုနဲ့ရင်မှုတာနှစ်အစိတ်လောက်ကြာသွားလို့လည်းဖြစ်နိုင်တယ်အဲ့ဒါဘာဖြစ်သွားပြီလဲဆုံးမသွန်သင်လို့ကဲဒါဝိတ်ကိုကျွန်တော်ကြည့်မယ်ဒါဝိတ်ကတော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး7နှစ်ရာအခန်းကြီး7မှာProphet နာသာကဒါဝိဒ်စီရောက်လာပြီးတော့ဒါဝိဒ်ရဲ့သူများမယားကိုပြင်မာသူများလင်ကိုတတ်တဲ့ကိစ္စကိုထောက်ပြတဲ့အခါမှာသူ့ရဲ့တုတ်ပြန်မှုလေးကျွန်တော်ကြည့်ပြချင်တယ်အခန်းကြီး7အပိုင်းငယ်1ကနေ9ထိကြည့်အောင်နှစ်ရာ7နှစ်1ကနေတော့ဟုတ်ကဲ့နောက်တစ်ခါသာရဖျားသည် prophet နာသန်ကိုတာဝိထံသို့စီဝတ်တော်မူဖြင့်နာသန်သည်ဝင်၍အရှင်မင်းကြီးဤမိတော်မြို့တွင်တထေးတူဆင်းရဲသားတူရှိပါ၏တထေးသည်အလွန်များစွာသောဒုံတော်မှစသည်တို့နှင့်ကျွဲဝပြည့်စုံပါ၏ဆင်းရဲသားမူကားမိမိဝယ်၍မွေးစားသောသိုးမတွေတကောင်ဒီမှတပါအခြားသောဥစ္စာမရှိပါထိုသိုးမကလေးသည်အရှင်နှင့်၎င်းအိမ်ရှင်၏သားသမီးတို့နှင့်၎င်းပေါင်း၍ကြီးပွား၏အရှင်၏အစာကိုစားတတ်၏အရှင်၏ခွန်း၌တောက်တတ်၏အရှင်၏ရင်ခွန်း၌၏သမီးကဲ့သို့ဖြစ်၏တထေးအိမ်သို့ဧည့်သည်တူရောက်၍တထေးသည်ဧည့်သည်ကိုလူကျွေးဖို့မိမိသုံးသောများကိုနှမျောသောကြောင့်မယူစင်ရသား၏ဒုမကလေးကိုယူ၍ဧည့်သည်ကိုလူကျွေးဖို့
ဖြစ်ပါသည်ဟုတ်တော့ဒါဝိဒီထိုတည်းကိုပြင်းစွာမြတ်ထွက်၍သာရဖျားတက်ရှင်တော်မူသည့်တိုင်ထိုတို့ပြုတော်သူတွေအမှန်တရားမည်ကရုဏာစိတ်မရှိပဲထိုမှုကိုပြုတော်ကြောင့်ထိုတို့မှကလေးအတွက်လေးစားပြန်စေရမည်ဟုမိန့်တော်မူ၏နာဂကလည်းထိုသူဒီကအခြားသူမဟုတ်ကိုရောပင်ဖြစ်ပါ၏ဣပေလာမေဖျားခင်သာရဖျားမြတ်တော်မူသည်ကငါဒီပိဋိပိတဲ့ကိုဣပေလာစင်ပြေညာနဲ့ခံထားပြီးသောလူလည်းမှလည်းကေဟော့ပြီး ဟုတ်ပြီကျွန်တော်ကလည်းဆိုပြပါနာတန်ကလည်း နာဂကလည်း ထိုသူသည် ထိုသူဒီ အခြားသူမဟုတ် အခြားသူမဟုတ် ကိုရောပင်ဖြစ်ပါ၏ ကိုရောပင်ဖြစ်ပါ၏ ဘာလာပြောလဲဘာမှပုံပြင်လေးလို့ပြောတာပါမိသားစုနှစ်စုအကြောင်းတစ်ထီးကချမ်းသာတယ်စင်ရသားကဝီကြီးချုပ်ခဲ့တယ်တစ်ထီးစီမှာတုံးနာတိရစ္ဆာန်တွေအများကြီးစင်ရသားစီမှာတမီးကဲကိုချစ်တဲ့ရင်ခွင်မှာအိတ်တဲ့ဗာလဲသုံးမလေးတွေကောင်ပဲရှိတယ်တစ်ထီးကိုအဲ့တဲ့ရောက်လာတဲ့ခါမှာတစ်ထီးကသူ့တိရစ္ဆာန်တွေအများကြီးရှိတာပါနှမျောတဲ့အတွက်ကြောင့်စင်ရသားအိမ်ကတကောင်ကြီးသောသုံးမလေးကိုယူပြီးဘာလို့လဲတတ်ကျွေးတယ်အဲ့ဒီတဲ့ကိုဒါဝိတ်ကိုလာပြောပြမှာဒါဝိတ်မဖြစ်လဲဒါဝိတ်ကပြည့်ညတ်တော်တည်ရနော်လေးစားရုံလို့ပြောတာအမှန်တော့နာတာပြောတာတော့ရတော့ဘာပြောလဲထိုးသူသည်အခြားသူမဟုတ်ဘာလို့လဲကိုတော်ပြီဖြစ်တယ်ဟာစိတ်ဆိုးတဲ့နာတာပြောတဲ့စကားကိုကြားပြီးစိတ်ဆိုးမှန်ဆိုးနဲ့ဒါဝိတ်ပြောတဲ့အချိန်မှာဒါဝိတ်ရဲ့မျက်နှာရဲ့အနေအထားနာတန်ကကိုတော်ပြီဖြစ်တယ်လို့ပြောတဲ့အခါမှာဒါဝိတ်အံ့အားသင့်ပြီးကြည်တွဲသွားတဲ့အရာအဲ့ဒီမျက်နှာကိုသာရုပ်ရှင်ပညာရှင်တွေကပြီးရိုက်နိုင်မယ်ဆိုရင်အကယ်ဒမီဘာဖြစ်နိုင်လဲရနိုင်တော့ကျွမ်းကျင်ပါတော့ဒါပေမဲ့သူချက်ချင်းကိုနေဖြစ်တဲ့အခါမှာကြည့်ရအောင်ဒါပေမဲ့ prophet Nathan ကိုမတတ်ပါဘူးသူဘာလုပ်လဲကျွန်တော်ကြည့်ရအောင်200စနစ်အပိုင်ငယ်73 14စပေးပါ သာရဖျားကလည်းဒါဝိတ်ကလည်းငါဒီသာရဖျားကိုပြင်းမှားပြီးနာဂအားဝင်ချ၍နာဂကအတက်တော်ကိုချမ်းသာစေခြင်းကလည်းပေါင်းသာရဖျားဒီကိုရောအဖြစ်ကိုပေရမူပြီးတိုးတော်လဲကိုရောဒီထိုတို့ပြင်းမှားသောအဖြစ်ကေးဆရာခွန်ကြီးကိုသာရဖျား၏တန်တီတော်အပြီးတော့ယခုမြင်တော်သားဒီဆက်ဆက်တရားမျိုးဒါဝိတ်အားဆောဆိုပြီးခင် ဘာပြောလဲဒါဝိတ်ချက်ချင်းပဲညာတန်ရှိမှာပြောလဲငါဒီခြာရဖျားကိုပြစ်မှားပါဟာ prophet ကိုစိတ်ဆိုးမှန်ဆိုးနဲ့ထောင်ထဲမှာလည်းဘာမလုပ်ဘူးလဲငါ့ကိုရှက်လာခွဲတာပဲငါအเจ้าကိုတိနေတာဒီကောင်တစ်ကောင်ပဲရှိတယ်ဆိုဘာမလုပ်ဘူးလဲနာတန်ကိုကိစ္စမပြောလိုက်ပါဘူးဘာလို့လဲချက်ချင်းသူ့အမားကိုဝင်ခံတယ်ဝင်ခံတဲ့အခါမှာနာတန်ဘာပြောလဲနာတန်အားဝင်ချ၍နာတန်ကအသက်ကိုချမ်းသာစေခြင်းကသာရဖျားသည်ကိုတော်အပြစ်ကိုပယ်တော်မူပြီးတိုးတော်လေကိုတော်ဒီချိုတို့ပြစ်မှားသောအဖြစ်ကဲ့ရဲ့စရာအခွင့်ကိုသာရဖျားရန်သူတို့အားပေးသောကြောင့်ယနေ့ယခုမြင်သောသားသည်ဆက်ဆက်သေးရမည်တော့ပြန်ပြောရဲအပြစ်ကိုနောင်တရတဲ့သူတိုင်းကိုဘုရားကအပြစ်ခွင့်လွှတ်တယ်ဒါပေမဲ့ကိုကျွလွန်ခဲ့တဲ့အပြစ်နဲ့ပတ်သက်ပြီး consequences လို့ခေါ်တဲ့အကျိုးဆက်ကိုတော့ဟုတ်ကဲ့ခံကို ခံရပါ ဆိုတော့အခုသူဘာလုပ်လဲနောင်တရလားဒါဝိတ်နောင်တရမယ်အမားပြင်ပြီးတဲ့အခါမှာဒါပေမဲ့လောလောဆယ်ဘာသာရှိပါနဲ့သူနဲ့ပေါင်းပြီးမွေးလာတဲ့သားလေးက9ရက်မှဆုံးသွားတယ်ရှေ့တော့မရောက်လိုက်ဘူးပြီးတော့သူ့သားအရင်ကသူ့ကိုလိုက်တက်တယ်သူ့သမီးကိုသူများပြစ်မှားတယ်သူ့သမီးကိုသူ့သားအရင်ကပြစ်မှားတယ်သူ့သားအရင်ကသူ့ရဲ့မောင်မမိသားတွေကိုပြစ်မှားတယ်နောက်ပိုင်းဒါဝိတ်ခြုံလာတဲ့ဟာနဲ့နေတာမဟုတ်ဘူးတော့ရလာပြီပေါ့အပြစ်သူပြစ်မှားခဲ့တဲ့အကျိုးဆက်အနောက်မှာလိုင်းမုန်းတော့ပဲဒါပေမဲ့ကျွန်တော်ပြောချင်တာဒါဝိတ်ရဲ့အမားအပြင်ခံတဲ့စိတ်ဓာတ်လေးကတကယ်ကောင်းနေတာဒီနေ့ကျွန်တော်ဘာယုံကြည်လဲဆိုရင်သာရှလောဝိညာဉ်တော်နဲ့နှုတ်ကပတ်တော်ပြီးကျွန်တော်တို့မှားခဲ့တဲ့အမှားတွေကိုပြန်အတိပေးပြီးအပြစ်ဝင်ခံဖို့အတွက်ကျွန်တော်တို့ကိုစိတ်စော်နိုင်တယ်လို့မှားအံ့ဆဲဆဲရှိတဲ့အပြစ်ကိုလည်းမလုပ်နိုင်နဲ့အမြဲတမ်းတားပြီးပြီးရှိတယ်ဒါတစ်ခုလုပ်ပေးနိုင်တယ်လောက်ခံတဲ့အပြစ်ကိုမလုပ်နဲ့လို့တားနိုင်တယ်လို့လုပ်ပြီးတဲ့အပြစ်ကိုလည်းမင်းမားတယ်လို့ကျွန်တော်တို့ဘာလုပ်နိုင်လဲပြောနိုင်တယ်အဲ့ချိန်ကြရင်တော့နောက်တော့မလုပ်ဘူးလေတစ်ခါမှကျွန်တော်လွန်ခဲ့တဲ့ဘယ်နှစ်ဖြစ်လဲ2000နဲ့2013ဒီဇင်ဘာဖြစ်တယ်ကျွန်တော်ဘန်ကောက်ကိုရောက်သွားတယ်အမှစုံတွဲတွဲတရင်ကောင်းမြချင်းကတော့ဘန်ကောက်ကိုစုံတွဲတွဲကိုကျွန်တော်မင်္ဂလာဆောင်ပေးရ
မင်္ဂလာဆောင်ပေးပြီးတော့မှအဲ့ဒီစံသေးမှာကျွန်တော်ဟုတ်ဘန်ကောက်မြို့လေကောင်မှာရှိတဲ့အသင်းတော်မှာတရားဟောတယ်ပြီးရင်ဘန်ကောက်မြို့အပြင်ဘက်မှာရှိတဲ့အသင်းတော်မှာပွဲတော်လာပြီးတော့မှအသင်းတော်ရဲ့တစ်နှစ်ပြည့်ကျေးဇူးတော်ချီးမွမ်းပွဲမှာကျွန်တော်တရားဟောတယ်အမျိုးနဲ့သမီးငယ်လေးတယောက်ပါပါတယ်ဗျမြို့ထဲပဲမှာတော့ကျွန်တော်ဘာလာပြောဆိုရင်ဖျားရှိခိုးပြီးဆရာနဲ့စကားပြောချင်တယ်โอเคပေါ့ပြောတို့ပြောလို့ဆိုရင်နေမြေကန်တင်းအောင်ဆရာနဲ့တကွကျွန်တော်နဲ့ဝိပုကိုွယ်ပြီးတဲ့အခါမှာတနေရာမှာသူနဲ့တွေ့ချီးကျင်ပိုးတယ်အဲ့ဒီမှာကျွန်တော်ဒါဝိနဲ့တော့တရှိပါအကြောင်းကိုဖခင်အကြောင်းမှာကျမ်းစာသင်တာတော့ကျမတဲ့ဒီဆရာနဲ့မတွေ့ခင်ကတည်းကကျမဒီမြောက်များစွာသောတရားဟောချက်တွေကိုကြားတိုင်းမှာကျမရဲ့အော်တပါစိတ်မှာကျမရဲ့အပြစ်ကိုဝန်ခံဖို့ရန်ပဲစိတ်စော်ခံရတယ်ဒါပေမဲ့ကျမကရှက်တယ်ဆိုပြီးကျမအမြဲတမ်းကျမရဲ့အမှားကိုဝန်မခံဘူးဒီနေ့တော့မရတော့ဘူးတဲ့ဒီနေ့တော့မရတော့ကျမ်းစာသင်တဲ့အခါမှာကျွန်တော်မျက်ရည်ပေါက်ကြားတယ်ဖခင်ကလည်းမင်းဝန်ခံလိုက်တော့အဲ့ဒါကျမဘာလုပ်လဲဆိုရင်အခုဒါပြောတာသူကအတိအကျလို့ဒီမှာဘာပြောဆိုရင်ကျမဒီနိုင်ငံကိုရောက်တဲ့ကကျမဟာအမျိုးသားတော်တော်များများနဲ့ဇာတ်လမ်းတွေရှုပ်တယ်ပေါ့ဗျာပြောချင်တာကျွန်တော်မြင်တာတော့ဘယ်လိုပြောမလဲလက်မထပ်ပဲအထူးနေတဲ့ပုံစံပေါ့ဗျာဒီစန့်ကျင်ပဲလေကအထူးနေတာသမင်းစားကြီးတော့ကိစ္စလို့သူကသဘောထားနောက်ပိုင်းမှာအဲ့ဒါကတရားဟောချက်တွေကြားတိုင်းကျွန်တော်စနေခုလိုမျိုးမတရားသုံးမိထုံးနဲ့ပတ်သက်တဲ့ဟာတွေနောက်မှာတန်ရှင်းချင်းနဲ့ကြားလိုက်မှသူမခံနိုင်တော့ဘူးဗျအဲ့နဲ့သူကပြောပြတော့ကျွန်တော်ကမဟုတ်ဘူးမင်းအမမင်းသိပြီဆိုရင်တော့မင်းအမမင်းမသိခင်ကတည်းကမင်းလုပ်တဲ့အဖြစ်ပြခွင့်လုပ်ပြီးသားအခုအမှားသိဝန်ခံတော့ကောင်းတာပေါ့ကျွန်မဘာဆက်လုပ်အောင်လဲဆရာကျွန်တော်ကအရှင်ရှုမှားရတဲ့အမှုပြုလို့မိမကိုပြောတဲ့စကားကိုကျွန်တော်ကျမ်းစာထဲကကိုးကားပြီးနောက်တစ်ခါဒုစရိုက်မလုပ်နဲ့နောက်ကဒါမျိုးမနေနဲ့အားလည်းကျွန်တော်လွန်ခဲ့တဲ့2018မိနစ်ကကျွန်တော်ကျိုင်းလုံးရောက်သွားတယ်ကျိုင်းလုံးကအဲ့ဒီအခါအသင်းတော်တစ်ပါးကကျမ်းစာသင်တန်းဖိတ်တော့ကျွန်တော်ရောက်တော့အဲ့ဒီဘန်ကောက်မှာခင်ခဲ့တဲ့ညီကိုတယောက်နဲ့အိမ်မှာတွေ့တယ်ကျွန်တော်ပြန်ပြီးတယ်ဘယ်လိုလဲသူနဲ့ဆက်သွယ်ရသေးလားအဲ့ညီမလေးပေါ့အခုဆိုရင်ရန်ကောင်းသွားပြီလေသူကမြန်မာပြည်ကိုပြန်လာပြီးအိမ်တော်ရက်သားကြပြီးတော့မှအခုဆိုမိသားစုနဲ့ပြန်ပြောရွှေကျွန်တော်ပြောချင်တာပါလေအမားဆိုတာဝန်ခံရုံနဲ့မပြီးပဲနဲ့ဘာလို့လဲအဲ့ဒီအမားနဲ့တီချာနေလို့ဘာလို့ကျွန်တော်ပြောလဲဆိုရင်ဒါဝိတ်အဲ့လိုသူများမိမနဲ့ပြစ်မှားလိုက်တဲ့အခါမှာတိုင်းသူပြည်သားအထူးသဖြင့်ဒါဝိတ်ရဲ့ EC ဖွဲ့ပဲပြောရမှာနော်ဒါဝိတ်ရဲ့ EC ဖွဲ့ပဲပြောမလားဒါဝိတ်ရဲ့နန်းတွင်းအဖွဲ့တွေပေါ့ရာထူးကြီးတွေဘယ်လိုထင်လဲငါတို့ဘုရင်ဟာမိမကိစ္စရှုပ်တယ်မိမဆိုတာဒါဝိဒ်မြင်းကြီးဝါဒနာပါတဲ့ကိစ္စကိုသူတတ်မှတ်တယ်နဲ့တူတယ်ဒါကျွန်တော်တို့တောင်းတာတင်တဲ့နေ့မှာဆရာကြီးကအဲ့ဒါပြင်ပေးတယ်ဒီခေါင်းဆောင်တဲ့တမာတိဆိုတဲ့ခေါင်းစဉ်အောက်မှာစန့်ကျင်မဲ့လေဆိုတဲ့အကြောင်းပါတာဒါဝိဒ်အသက်ကြီးပြီးတော့ဆောင်းချုံလို့မနှွေးနိုင်တဲ့အချိန်မှာဒါဝိဒ်ရဲ့ငယ်သားတွေကဓမ္မရာဇဝင်တတိယဆောင်ခန်းကြီး1မှာတိုင်းပြည်မှာအချောဆုံးအပြုတ်လေးကိုဒါဝိဒ်ရဲ့အိယာပေါ်မှာလာပေးရတဲ့ဒီလိုချက်ကလူကြီးကဘယ်လိုထင်တာလဲငါတို့ဘုရင်ဟာမိန်းမတွေကိုအရန်ကြိုက်တယ်ဒါကြောင့်သူအသက်ဆုံးခံပြီးမှသူ့အတွက်မိန်းကလေးတယောက်တော့ဘာလို့ပြင်လဲငါတို့စက်တာဒါပေမဲ့အဲ့ကောင်မလေးမသိမ့်ပိုက်လို့ပြောတာမသိမ့်ပိုက်လို့ပြောတယ်ဒီခေတ်ဆိုကြည့်လေအရွယ်မြောက်သေးတဲ့ကလေးတွေကိုတော့မတက်ငယ်မနေဘူးလေကြည့်လေသူတွေကကြီးလို့လားအသက်80ပိုးကြီးလေကြီးလို့လေ60ပိုးကြီးဒါဝိဒ်ကကျွန်တော်မြင်တယ်80ပဲထားအောင်တော့ဗျာပုထုဇဉ်ဖြစ်တဲ့အတွက်ကြောင့်အပြိုချောလေးသူ့စီရောက်လာတဲ့အခါမှာသူ့မှာသိမ့်ပိုက်ခြင်းတဲ့စိတ်ပါဖြစ်နိုင်တယ်ရှိတယ်ဒါမဲ့သူကသိတယ်ငါဒီလိုအမှားမျိုးကိုနောက်တစ်ခါလုပ်တော့ကျွန်တော်မြန်မာဒီကောင်မလေးကိုသိမ့်ပိုက်လိုက်ရင်ဒီကောင်မလေးအနာဂတ်ကသိမှာလေဟုတ်လို့သူ့ဇနီးတွေဖြစ်ဘူးလိုက်ပြီဆိုရင်သူမရှိတဲ့နောက်ပိုင်းမှာဒီကောင်မလေးတို့ကဘယ်လိုလဲနန်းရင်းအာနာသိမ့်မှုတွေမှာလည်းအန်ရရှိနိုင်တယ်ဒီကောင်မလေးရဲ့အနာကပျက်စီးနိုင်တယ်အဲ့တော့ဒါဝိဒ်ဘာမလုပ်လဲအတူတူတော့ဆောင်းချုံလို့မနှွေးနိုင်ဆိုတော့ဒီကောင်မလေးကသူ့ခန္ဓာကိုအနှွေးတတ်တဲ့ဒါဝိဒ်ကိုဖေးမပြီးပဲဒါဝိဒ်ဒီသူ့အသွေးသားဆန္ဒအထက်ဒီကောင်မလေးကိုမလုပ်ခဲ့ဘူးသူမသိတော့ခဲ့ကျွန်တော်ပြောချင်တာပါလေဓမ္မပညာရှင်တွေအဲ့ကနေဘာပြောလဲအထူးသဖြင့်အဆုံးသတ်ကောင်းဆိုတဲ့စာရေးတဲ့စာရေးဆရာကဒါဝိဒ်
ဆုံးသက်ကောင်းမှုဒီဖက်ကိုင်း institute ကဒီသင်ခန်းစာခေါင်းဆောင်တဲ့တမာတိဆိုတဲ့သင်ခန်းစာထဲမှာစာရေးဆရာကပြောလို့ရှိရင်ဒါဝိတ်ဒီအတိတ်ကမှားခဲ့တယ်ဒါပေမဲ့အလားတူအမှားမျိုးဒါပေမဲ့ဘာမလုပ်တော့လဲထပ်ပြီးစီရေးကိစ္စမှာဖျားအာမကိုပဲလူအားကိုတယ်မှားထားပြီးပြီ prophet ကဆုံးမတယ်စိတ်ဆိုးပြီးထောင်နေခဲ့ပြီးတော့အနာရောဂါဖြစ်တယ်နောက်ထပ်အလားတူမှာဘာလုပ်လဲဟုတ်တယ်ဖျားအာမကိုပဲစေးသမားဘာလုပ်လဲဟာဒါတော့ကျွန်တော်ပြောအာသာဒီအဆုံးအထိမိုင်းနေသွားတဲ့ဘယင်ပြောက်ဖြစ်တယ်ဒါဒီနေ့ကျွန်တော်တို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာသင်ခန်းစာမျိုးကျွန်တော်တို့တော့ဒီသာရပြားကိုစွန့်ပစ်ခြင်းလက္ခဏာ3ရပ်ထဲမှာဘယ်လက္ခဏာကျွန်တော်စီမှာတိတိတတ်တာပေါ်လေးရှိတယ်ဘုရားအာဟုဒလာကိုညာကိုပြီးပြီလားကျမ်းစာနဲ့ဒီလားဆိုတဲ့အရာမှာရတလားအလုပ်ဖြစ်တလားဆိုတဲ့အပေါ်မှာရတလားအမားလာပြင်ပြီးရင်အမားအပြင်ခံတလားအမားအပြင်မခံဘူးလား2017မှာကောလာလမ်ပူမလေးရှားရှိလားနော်အဲ့ဒါမှတ်တယ်ဟမ်တော့ခေရလို့ခေါ်တာနော်ကောလာလမ်ပူဥပမာခေဆိုတာရှိတယ်ကိုတာကိနာပါလို့ဆိုတာအင်ဒိုနီးရှားတို့ဖိလစ်ပိုင်တို့ဘရူနိုင်းတို့နဲ့ညီတဲ့နေရာအဲ့ဒီနေရာမှာတစ်ခါကျွန်တော်တပည့်တော်ညီလာခံတစ်ခုကျွန်တော်သွားတယ်တော့မနေ့ morning devotion မှာတရားဟောတဲ့သူကအိန္ဒိယနိုင်ငံကသူကသင်အောင်ဆရာတော့မဟုတ်ဗျအိန္ဒိယနိုင်ငံကယုံကြည်သူတပည့်တော်အင်ဂျင်နီယာသူကရုပ်မြင်သံကြားကနေတရားဟောတာနိုင်ငံတော်တော်များများမှာသူကတရားဟောတယ်သူက evangelist သူနာမည်ကရက်ကူမာလို့ခေါ်တယ် morning devotion မှာသူဝင်လာတဲ့ဒီ15မိနစ်စာတရားဟောချက်လေးကကျွန်တော်အတွက်တော်တော်လေးကိုတိဆောက်ဆရာဖြစ်တယ်သူကဘာပြောလဲဆိုရင်ယေရှုကတဲ့တပည့်တော်တွေရဲ့ခြေထောက်ကိုဆေးတယ်ကျွန်တော်အားလုံးသိပါအဲ့ခြေဆေးတယ်ဆိုရင်အဓိပ္ပာယ်ကဘာလို့ဆိုလို့လဲဆိုရင်တပည့်တော်တွေရဲ့အမှားကိုယေရှုကပြင်ပေးတာဘာလို့တပည့်တော်တွေကအဲ့ခြေဆေးတဲ့ကိစ္စမဖြစ်ခင်အရှိမဘာဖြစ်နေလဲငါတို့ထဲမှာငါကအကြီးနဲ့ဆုံးဟုတ်ဘူးငါကအကြီးနဲ့ဆုံးဘာလို့လဲသူကြီးနဲ့ငါကြီးနဲ့ဆိုအငြင်းကုန်ဖြစ်တဲ့အခါမှာသူတို့အားလုံးထဲမှာအကြီးဖြစ်တဲ့ယေရှုကသူတို့ခြေထောက်ကိုဆေးပေးတဲ့အခါမှာသူတို့ပါးစပ်တွေမှာဖြစ်သွားတယ်ယေရှုကပြောချင်တယ်ကြီးမြတ်ခြင်းတဲ့သူကအလုံးစုံရဲ့အစီခံမင်းတို့လည်းတယောက်ခြေထောက်တယောက်စီးလို့ပြောတာတချို့ကမသိတော့ဒီနေ့တယောက်ခြေထောက်တယောက်စီးနေတယ်တကယ်ကြီးနေကျွန်တော်94မှာဖအံမှာကျမ်းစာပေါင်းတယ်ဒီမတယောက်ကလာမေးတယ်ဆရာကျမတို့အသင်းတော်မှာတော့ Sunday တိုင်းခြေထောက်စီးတယ်ဆရာတို့ပြောတယ်ယေရှုကတကယ်ခြေထောက်စီးဖို့တဲ့တယောက်အောင်တယောက်နှိမ့်ချဖို့အဓိကပြောတာအဲ့ဒီဆရာကကူမတော်ဘယ်လိုပြောလဲဆိုရင်တပည့်တော်ခြေထောက်ကိုယေရှုဆေးပေးတယ်ဆိုတာတဲ့တပည့်တော်ရဲ့အမားကိုယေရှုကပြင်ပေးတာဒါပေမဲ့ကျွန်တော်တို့ကလည်းသူများခြေထောက်ကိုမဆေးရဲဘူးတဲ့ပြောချင်တာသူများအမားကိုမပြင်ရဲဘူးတဲ့ဘာလို့လဲဆိုရင်ကျွန်တော်တို့အမားကိုသူများပြန်လာပြင်မှာကြောက်လို့ကျွန်တော်တို့သူများခြေထောက်ကိုမဆေးရဲဘူးသူခြေထောက်မဆေးကိုခြေထောက်လည်းဆေးရအားကြောင့်ကိုခြေထောက်အဆေးခံရမယ်ရေစံတတိမရှိတဲ့ကောင်သူများခြေထောက်လည်းမဆေးရတော့ဒါကြောင့်ကျွန်တော်တို့ကနှုတ်ကပတ်တော်နဲ့သူများရဲ့အမားကိုလည်းပြင်ပေးရင်းရမယ်။ကို့အမားကိုပြင်ပေးရင်လည်းအပြင်မလုပ်အောင်လဲ။အရင်ကသူများအမားကိုပြင်ပေးတဲ့နေရာမှာပဲတတိရှိတာမဟုတ်ဘဲနဲ့ကို့အမားကိုသူများလာပြင်ပေးတဲ့အခါမှာလည်းအပြင်ခံရတဲ့တတိကျွန်တော်မှာရှိတာ။အမားပြင်ပေးတာကိုလက်မခံခြင်းသည်ထာဝရဘုရားကိုစွန့်ပစ်ခြင်းရပါလေ။လက္ခဏာဆိုတာကျွန်တော်သိပြီးတော့မှဒီနေ့ကျွန်တော်နှုတ်ကပတ်တော်ကောင်းစဉ်တက်ထားတဲ့အတိုင်းပဲထာဝရဘုရားကိုစွန့်ပစ်ခြင်းရဲ့လက္ခဏာကျွန်တော်အသက်တာမှာမပေါ်ပေါက်စေဘဲနဲ့ထာဝရဘုရားကိုကိုယ်လုံးကိုးစားခြင်းရဲ့လက္ခဏာပေါ်ပေါက်စေခြင်းအပြင်ခရမ်းမြတ်တဲ့လူလာတဲ့အသက်တာနဲ့သွားလာအသက်ရှင်ဖို့ကျွန်တော်ဘက်တော်အပြင်တိုက်တွန်းအားပေးခြင်းပါတယ်။ရောက်တဲ့ဘုရားရှင်ကောင်းချီးပေးပါစေ။အာမင်။ခဏလေးဆုတောင်းကြပါစို့။သက်ရှင်ကြည်တဲ့ကောင်းကင်ဘုရားရှင်ထာဝရ